မင်္ဂလာပါခင်ဗျာအဲဒီညမှကျတော့ဒါကျွန်တော်တို့ဒီဘာအကြောင်းပြောမလဲဆိုလို့ရှင်ဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒီအကြမ်းမတ်စစ်ကောင်စီကိုဒါရှေ့လျှောက်ကတော့ဒါဝိုင်းပြင်းနဲ့ပွဲရလာတော့မှာပဲเนาะဘာကြောင့်လဲဆိုလို့ရှင်ဒီအကြမ်းမတ်စစ်ကောင်စီကခေါင်းမာတော့ဟုတ်เนาะခေါင်းမာတယ်နောက်တစ်ခုကသူတို့ရဲ့မှားယုံမှုတွေကိုပြင်တာမတွေ့ရเนาะဒီအကြမ်းမတ်စစ်ကောင်စီကခေါင်းမာတယ်မှားယုံမှုတွေကိုမပြင်ဘူးအမရမဒီအကြမ်းမတ်စစ်ကောင်စီကသူတို့ရဲ့အကျင့်တရားမပြောင်းလဲဘူးမပြောင်းလဲပဲနဲ့သူတို့တွေကဆက်ပြီးတော့မှရှေ့ကိုသူတို့ကဆက်တိုးတယ်ဆက်တိုးရဲဆိုတဲ့အခါကျတော့သူတို့တိုးတဲ့တိုးပေါက်တွေကဟိုနိုင်ငံကြီးမမှန်ဘူးပေါ့နော်နိုင်ငံကြီးမမှန်တဲ့နီလန်းကျောင်းတွေနဲ့သူတို့တိုးတဲ့အတွက်ကြောင့်ရှေ့လျှောက်ကမြန်မာနိုင်ငံမှာဘာတွေဆက်ဖြစ်လာမလဲဆိုလို့ရှိရင်ပြည်ရင်းစစ်တွေပဲဆက်ပြီးတော့မှဖြစ်လာမှာဖြစ်ပါတယ်ပြည်ရင်းစစ်တွေဖြစ်လာမယ်ဆိုတဲ့အခါကျတော့ကချင်ကယားကင်ချစ်ဗမာမူရခိုင်ရှမ်းအကြမ်းမတ်စစ်ကောင်စီရဲ့လက်ရှိအနေအထားကိုတခါလေးပြောလိုက်မယ်။ကချင်ကယားကင်ချင်ဗမာမူရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုလုံးနဲ့မတည့်ဘူး။နော်။အကြမ်းမတ်စစ်ကောင်စီတဲတဲ့နယ်မြေဆိုတာမရှိဘူး။အဲ့တော့မြန်မာနိုင်ငံမှာဒီမြန်မာနိုင်ငံရဲ့အခြေအနေအမှန်တရားကတိုင်းနယ်ပြည်နယ်14ခုနဲ့အကြမ်းမတ်စစ်ကောင်စီကသူကရန်ဖြစ်နေတာ။တိုင်းနယ်ပြည်နယ်14ခုလုံးကလည်းဒီတရားမဝင်အကြမ်းမတ်စစ်ကောင်စီကိုဒါသူကမလက်မခံဘူး။နော်လက်မခံဘူး။အဲ့ဒီအခြေအနေကိုဒါမြန်မာနိုင်ငံရဲ့လက်ရှိအနေအထားတော့အကြမ်းမတ်စစ်ကောင်စီကိုတိုင်းနဲ့ပြည်နယ်ဘယ်တိုင်းမှလက်မခံဘူးဘယ်တိုင်းမှလည်းသူ့ကိုအစိုးရဖြစ်လဲအတိမမပြုတ်เนาะအဲ့ဒါမြန်မာနိုင်ငံရဲ့လက်ရှိအနေအထားနောက်ပြီးတော့မှမြန်မာနိုင်ငံမှာကချင်ကယားကင်းချင်းဗမာမော်ရခိုင်ရှမ်းအကြမ်းမတ်စစ်ကောင်စီနဲ့ရန်ဖြစ်တဲ့နယ်မြေတွေကြီးပဲเนาะမြန်မာနိုင်ငံမှာကြိုက်တဲ့နယ်မြေကိုလက်ညှိုးညွှန်ပြလိုက်အကြမ်းမတ်စစ်ကောင်စီနဲ့ဒါစစ်ဖြစ်တဲ့နယ်မြေတွေကြီးပဲမြန်မာနိုင်ငံမှာအကြမ်းမတ်စစ်ကောင်စီနဲ့တဲ့တဲ့နေမည်ဆိုတာမရှိဘူး။ဘာကြောင့်အကြမ်းမတ်စစ်ကောင်စီနဲ့မတဲ့တာလဲဆိုလို့ရှိရင်အကြမ်းမတ်စစ်ကောင်စီဒီတရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်ဖြစ်တယ်။ဒါရိုးရိုးလေးပဲရှင်းရှင်းလေးပဲ။ဘာကြောင့်မြန်မာနိုင်ငံမှာအကြမ်းမတ်စစ်ကောင်စီကိုမတဲ့တာလဲ။အကြမ်းမတ်စစ်ကောင်စီဒီမြန်မာနိုင်ငံရဲ့တရားဝင်အစိုးရမဟုတ်ဘူး။ဒါပဲ။ရှင်းရှင်းလေးလေးပဲ။အဲ့တော့သူတို့ကသူတို့ဒါတရားဝင်ဒီအကြမ်းမတ်စစ်ကောင်စီဒီတရားဝင်အစိုးရမဟုတ်ဘဲနဲ့ရှေ့သူကဆက်ပြီးတော့မှတိုးလာတယ်။တိုးလာတယ်။နောက်ဒီအကြမ်းမတ်စစ်ကောင်စီတွေကသူတို့ကလူထွက်ပြီးတော့မှနိုင်ငံကြီးလောကကိုသူတို့သွားမယ်ဆိုလို့ရှိရင်ဘလို့မှလည်းသူတို့တွေဒီတတ်တလုံးမဲနိုင်ပါလေမဟုတ်။နော်မဲနိုင်စရာအကြောင်းလဲမရှိဘူး။ကြံ့ကြံ့ရင်တော့ဖွံ့ဖြိုးရေးအသင်းကိုဒါသူတို့တွေဒီဒါအရဝင်တဲ့သူတို့တွေဒီဒါနော်ကြံ့ကြံ့ရင်တော့ဖွံ့ဖြိုးရေးနဲ့အသင်းကိုဒီအကြမ်းမတ်စစ်ကောင်စီတွေဒါရီရနော်ခင်ဗျားတို့ဝင်လာတယ်ဟလားခင်ဗျားတို့ဝင်လာတယ်ဟုတ်လားအာခင်ဗျားတို့ဝင်လာဟုတ်လားငါခွေးဝယ်ထားတယ်နေတိမြမှာခွေးဝယ်ထားတယ်နော်နေတိမြမှာခွေးတစ်ကောင်ဝယ်ထားတယ်အဲ့ဒီခွေးတစ်ကောင်ကိုလူစကားတင်ပြအဲလူနဲ့ပတ်သက်တဲ့အကြောင်းတရားကျွန်တော်တင်ပြမယ်သိလားကျွန်တော်အခုခွေးဝယ်ထားတယ်အဲ့ဒီခွေးနဲ့ဒီကျွန်တော်ရဲ့ live ထဲမှာဝင်ဟောင်နေတဲ့မြန်မာစကားမတတ်တဲ့ခွေးဝယ်စားရည်နဲ့ကျွန်တော်ရှင်ပြီးတော့မှလေလိမ္မာယဉ်ကျေးမှုကိုသင်ပေးမယ်တလားအခုကျွန်တော်ဝယ်ထားတဲ့ခွေးကအရင်တက်သွားလိမ့်မယ်နော်အရင်တက်သွားလိမ့်မယ်အစင်းမြင့်မြင့်နဲ့လူစကားတက်သွားလိမ့်မယ်ကျွန်တော်ရဲ့ live ထဲမှာဝင်ဟောင်နေတဲ့ဝယ်စားခွေးတွေအကြမ်းမတ်စစ်ခွေးတွေကတော့လူစကားတက်သွားမှာမဟုတ်ဘူးကျွန်တော်ခွေးတစ်ကောင်ဝယ်ထားတယ်ဝယ်ထားတယ်ဝယ်ပြီးသွားပြီနေ့တည့်မြတ်မှာခွေးတစ်ကောင်တကယ်ဝယ်ပြီးသွားပြီနော်ဝယ်ပြီးသွားပြီကျွန်တော်ဝယ်ထားတဲ့ခွေးကိုလေအစင်းမြင့်မြင့်ကျွန်တော်အစာကျွေးတာပြီးလို့ရှိရင်ကျွန်တော်ရဲ့ရင်ခွင်နှလုံးသားလေးမှာဒီလိုလေးထွေးပြီးတော့မှကျွန်တော်ရဲ့နှလုံးသားရင်ခုန်တောင်ကိုကြားအောင်အဲ့ဒီခွေးကိုကျွန်တော်ကအဲ့လိုအသက်သွင်းတာခွေးကချက်ချင်းရင်သွားတာနော်ရင်တာနော်ပြီးလို့ရှိရင်သူ့ကိုကျွန်တော်ရဲ့ရင်ခွင်နှလုံးသားလေးကိုဒီလိုလေးထွေးလိုက်ပြီးဆိုရင်အဲ့ဒီခွေးကလေကျွန်တော်ရဲ့ဒီပားကိုလေဒီပားကိုလေသူကနောက်သူကလေအပေါ်လေးကိုကြည်လာတယ်သူကကျေးဇူးရှင်ဆိုတော့သိတယ်မလားဟာငါ့ကိုသူကတကယ်ပဲရွေးကြထားတယ်ဆိုတဲ့အခါကျတော့เนาะသူကကျွန်တော်ချစ်တယ်နှလုံးသားထဲမှာကျွန်တော်ကအဲ့ခွေးလေးကိုဒီလိုလေးကျွန်တော်ကနေပြီးတော့မှဒီလိုလေးထည့်ထားလိုက်ပြီးလို့ရှိရင်ကျွန်တော်ရဲ့ဗဇက်လေးကိုသူကနေပြီးတော့မှပလက်နဲ့သူကလာပြီးရက်ပြီးတယ်အချမ်းမစစ်ကောင်စီစစ်ခွေးတွေကမလို့တင်တင်မတတ်ဘူးเนาะမလို့တင်တင်မတတ်ဘူးဟိုခွေးရလေအခုကျွန်တော်ဝယ်ထားတဲ့ခွေးရလေကျွန်တော်ပြပြမယ်နော်နင်ပါတဲ့ချီကိုပြန်မနှမ်းရအောင်နော်ကျွန်တော်တင်ပေးတယ်တလားဒါမင်းပါတဲ့ချီကိုပြန်မနှမ်းရအောင်နော်တင်ပေးတယ်တလား
ตาชี้อ่ะดีเนี่ยบ้าละแต่ขาได้เต็มไปทับอีกอ่ะตาอาซาดีเนี่ยซ่าละเนาะแต่ขาได้เต็มไปอีกอ่ะอาจารย์แม่สิกองสีอ่ะนี่ไหนเต็มไปเลยจ้ะเนาะนี่เต็มเนี่ยมาแล้วนี่เต็มเนี่ยมาลูสกาลูอตุ้ยขอเต็มไปเลยดีอาจารย์แม่สิกองสีคุยเวซ่าเลยอ่ะเปลี่ยนมีเล่นๆပြီးတော့มาไม่ออกเลยเนี่ยไม่สินตลอดซ่าละบลูมาเต็มไปรู้ไม่เอาอะไรแค่จ้ะเนาะเต็มไปดิดีดูปีดาเนี่ยลูอสินตันไม่เอาจ้ะเนาะเต็มไปดิบลูมาตัดมะล่ะจ้ะเนาะอะกูเหวยท่าได้คุยอ่ะเลยตู้เนี่ยไม่สินกูตู้เป็ดมะนานเนาะบุเนาะมะนานเนาะบุอัตติอตันใจดาอตันใจดาอมลีตู้ไม่สินป่าพี่ตั้วพี่โซโลชิงอุญญ์อุญญ์อุญญ์เนี่ยจ้ะเนาะขอเลยตู้ไม่สินโหโหอเปญทุบไข่นะดีอาจารย์มัสิกกองสีดีคุยเวซ่าเนี่ยลูสกาเต็มไปรู้ไม่เอาနေတည်းမှာတင်ပေးတယ်ပြည်သူလူထုနဲ့ပတ်သက်ပြီးတော့မှနေတက်ထိုင်တက်အောင်နေတိုင်းတင်ပေးတယ်မရဘူးမရောက်လဲမစင်တော့တော့စားတာစိုးဝင်းမစင်တော့တော့စားတာသူတို့အကြမ်းမစစ်ကောင်စီဘက်ကနေပြီးတော့မှဒီတရားမဝင်အကြမ်းမစစ်ကောင်စီတွေပါထားတဲ့မစင်ဟာဒီပြင်းပြန်တော့စားတယ်ကျွန်တော်တို့လောက်ကျွန်တော်တို့နေတိုင်းနေတိုင်းစေတနာတွေမေတ္တာတွေဂရုဏာတွေထားပြီးတင်ပေးတယ်လူစကားတင်ပေးတယ်လူအတွေးခေါ်တင်ပေးတယ်လူအကျင့်စရိုက်တင်ပေးတယ်ပြည်သူလူထုရဲ့နှလုံးသားရင်ခုန်တန်နေတင်ပေးတယ်တတ်မလားတတ်မလားမင်းတို့နဲ့ငါအခုငွေထားတဲ့ခွေးနဲ့ဘယ်ကောင်ကဘယ်ကောင်ကဘလို့အစင်တန်းနေမိလာမယ်ဆိုတာစောင့်ကြည့်လိုက်မင်းတို့တတ်တက်လုံးလူစိတ်တော့ဝင်လာမှာမဟုတ်ဘူးမင်းတို့တတ်တက်လုံးအကြမ်းမဲ့စစ်ကောင်စီရဲ့မစင်ကိုမင်းတို့တတ်တက်လုံးမင်းတို့စားမှာမင်းတို့ဘယ်တော့မှတင်ပေးလို့မရဘူးပေးတော့မတင်ပြီလို့မြောက်ငါတို့စေတနာမေတ္တာအယံထားတယ်မင်းတို့အောက်ချင်မှချင်းနေတဲ့စစ်သားတွေရဲ့အသက်တရားဆာငါတို့တန်မှုထားလို့အများကြီးနေတဲ့မြေမှာအများကြီးအသေးစိတ်လေးတွေငါတင်ပြီတယ်အောက်ချင်မှချင်းနေတဲ့စစ်သားတွေမုံဆုံးမမင်းတို့ရဲ့မိမတွေမုံဆုံးမဖြစ်တဲ့ဟာတရားဆာငါအကောလူစဉ်းစားပြီးငါအများကြီးပြောတယ်နော်အများကြီးပြောပေးတယ်မင်းတို့ရဲ့မင်းရောက်လိုက်တော့မှညာဆက်တနာကြီးโทรโลชิงจุจุลาเนี่ยไอ้เฉินหนองเนี่ยมาဝင်ပြီးတော့มาไอ้တဲ့កောင်មិញនោះអោចជ័យมาရှိနေတယ်សិតသားនេះមិញនោះရဲ့តាသမီးនេះមិញនោះឌីអាយ៉ាយ៉ាសមិញនោះអទុទុไอ้យ៉ាเนี่ยมาមកไอ้ឈិនចាប់ពូឡាហឹមមិញនោះលែលូပဲលីងាអ្លុမျိုးទិញពីដែរមិញនោះមិនតាត់ពូទីនេះទិញឡើងមិនណាច់ញ៉ាំមិនយ៉ောင်းឡើងប៉ាដែរឈីទោទោសាដែរក្រោហ่าយ៉ាងាបលូមកទិញពីលុញ៉ាំងាទិញពីလိုက်ចាំពីដាឌីលុရှိញ៉ោដាឌីលុရှိដែរเนาะទិញពីដែរနောက်ရကြရင်မင်းတို့မမှတ်ဘူးမင်းရောက်လိုက်မစင်တော်တော်စားတယ်စိုးဝင်မစင်တော်တော်စားတယ်ငါတို့ဘာဆက်လုပ်ပြရတော့မလဲငါအခုဝယ်ထားတဲ့ခွေးကနှစ်ရက်ပဲရှိသေးတယ်သူချီးပါလို့ရှိရင်အသေးယွန်းတာအသေးယွန်းတာသင်ပေးထားတာဟုတ်လားဒါတတိဆန်နော်လူမဟုတ်ဘူးတတိဆန်ဒါချီးရလေဒီညပါတယ်နော်အာရှူရှူကဒီညပါရနော်အထီးလေးနဲ့အမလေးငါတို့ဝေထားတယ်ကြားလားတမီးချီရဒီညပါရနော်တတာငါအဲ့လိုပဲတားနဲ့တမီးပဲခေါ်တာခွေးတော့ဒါပေမဲ့ငါတားနဲ့တမီးနဲ့ခေါ်တာငါတို့ရဲ့ရင်သွေးလိုပဲသဘောထားပြီးငါမွေးတာတားဒီညမှာရှူရှူမပေါက်ရအောင်နော်တမီးဒီညမှာအီအီမပါရအောင်နော်တခါပဲမှတ်ထားတယ်မင်းတို့အချမ်းမစိကောင်စီတွေအဲ့လိုမျိုးခွေးတော့တာမှုမရှိဘူးဒီနေ့တင်ပေးလိုက်တယ်နေ့တင်မြန်မာဒီနေ့တင်ပေးလိုက်တယ်ပြည်သူလူထုနဲ့နှလုံးသားချင်းနီးကက်တဲ့ဟာတွေပြည်သူနှလုံးသားချင်းဘလောက်ထိနူးညံ့နေဆိုတဲ့အကြောင်းတရားတွေပြည်သူလူထုတိမိခင်ဖခင်ကဲ့သို့ဘလို့စိတ်ထားရှိရဆိုတဲ့အကြောင်းတွေငါတင်ပေးတယ်မင်းတို့အောက်ချင်မှာရှိနေတဲ့မိသားစုတွေအားစုံစုံလင်းလင်းဘဝမျိုးတွေနဲ့ရှင်တန်မှုတဲ့ပြည်သူလူထုရဲ့နှလုံးသားအဆင့်မှနေငါတင်ပေးတယ်เออดินี่ตื่นไปแล้วมันน่ะเปียไม่ยอมไล่ชี้ตัวซาบิจุๆละชี้ตัวซาบิโซวินชี้ตัวซาบิงาบลูตมาตื่นไปแล้วเหมี่ยวคุยตื่นไปแล้วยะมินูตื่นไปแล้วเหมี่ยวมินูอาจารย์มาสิกกองซีมวยท่าได้คุยดิคุยเวซาดิบลูมาตื่นไปแล้วเหมี่ยวอะแมอะกูงารู้อะกูเวท่าได้คุยเลียอะเวซาเวไปท่าพี่เนาะอะเวซาเวไปท่าพี่ฉုတ်ไปท่าได้ล้าเนราเวမင်းတို့အကြမ်းမစစ်ကောင်စီရကောင်နေအားလုံးငါတို့ပြည်သူလူထုနဲ့ပတ်သက်တဲ့ဝစ်စုံငါတို့ဝစ်ပေးတယ်။ရော့ထမင်းတို့အကြမ်းမစစ်ကောင်စီရဆင်ပေးတဲ့အဝစ်စားမဝင်နဲ့လား။ပြည်သူလူထုဆင်ပေးတဲ့နူးညံ့ခြင်းချစ်ချင်းတိမ်မွေ့ခြင်း
ပြည်သူလူထုပိတာချင်းအင်းကြီးငါတို့ချုပ်ပေးလိုက်တယ်ဒီနေ့လှုပ်ပေးလိုက်တယ်မနေ့ပြန်မင်းတို့ဖင်တုံးလုံးနေတယ်မင်းတို့အကြမ်းစစ်ကောင်စီအဖွဲ့တွေဖင်တုံးလုံးပြန်နေတယ်စောက်ရက်ဖို့မရှိဘူးနေတို့ခွေးတော်မင်းအဝဲအစားနဲ့အစင်တန်းမြင့်နဲ့ခွေးငါအခုအချိန်မတန်သေးလို့ငါ live ပေါ်မှာမပြတာငါအခုမွေးထားပြီးသားမင်းတို့နဲ့အပြိုင်ငါခွေးငါမွေးပြမယ်အဲ့ဒီခွေးကအင်းကြီးနဲ့အဝဲအစားနဲ့မျက်မှန်နဲ့ဟန်ချင်းနဲ့စမတ်ကြကြဖြစ်သွားလိမ့်မယ်မင်းတို့အကြမ်းစစ်ကောင်စီမွေးထားတဲ့စစ်ခွေးဝဲသားတွေဘယ်တော့မှလူလုံးပြောင်းတော့မှာမဟုတ်ဘူးကြားလားငါတို့မွေးထားတဲ့ခွေးကနိုင်ငံတကာကိုခီးပတ်လိမ့်မယ် US လည်းသွားမယ်အမေရိကလည်းသွားမယ်နိုင်ငံတကာပတ်မယ်မင်းတို့အကြမ်းမတ်စစ်ကောင်စီမွေးထားတဲ့စစ်သားတွေခွေးဝဲသားတွေပောက်လို့ပဲသားတွေဘယ်တော့မှလူစိတ်ဖြစ်လာမှာမဟုတ်ဘူးဒီနေ့တင်ပြလိုက်တဲ့မနှက်ပြန်ကြလို့ရှင်မင်းတို့တွေကအကြမ်းမတ်စစ်ကောင်စီမင်းအောင်လာရဲ့မစင်ပြန်သွားစားတယ်စိုးဝင်းမစင်ပြန်သွားစားတယ်ဘယ်လိုလုပ်မလဲဟမ်ဘယ်လိုလုပ်မလဲငါတို့ကနေပြီးမှလူလိုသူလိုတင်ရအခုခွေးလေးတွေကိုငါတို့ကဖျားရှစ်ခုနီးတွေတင်ပြီးတော့မယ်เต็มไปมาตะตามิมิญาณไอ้เข็นลูกชิคูว่ามั้ยเนาะคุยแล้วงารู้อกลงพยาชิคูนี้ดิอกลงเต็มไปมั้ยเมนน้องกองนี่เนี่ยตะไยเนงาเต็มไปดาคุยอ่ะตัดตัวเลยคุยอ่ะพยาสุตองนี้ดิตูตูตัดลาတော့มั้ยเมนน้องกองนี่บ่มาตัดมะล่ะเมนน้องอาจารย์แม่สิกกองนี่สิกคุยดิบ่มาตัดมะล่ะตะยัดลาแล้วยัวมีชุ่2ยัดลาแล้วยัวมีชุ่3ยัดลาแล้วยัวมีชุ่လေရလာလဲယွာမိရှုငါခွေးနဲ့အပြိုင်မင်းတို့ကိုတင်ပေးတာနော်ခွေးတကောင်ခွေးတကောင်ငါတို့ဝယ်ရတယ်အဲ့လိုမျိုးမင်းတို့ကိုတင်ဖို့အတွက်ရှင်ပြီးတင်ပေးခြင်းလို့အခုခွေးကအင်းကြီးနဲ့ရင်မွေးနဲ့ရင်မွေးတောင်ဆုတ်ပေးရသေးတယ်အမလေး तू ကသူ့ကိုတူမမွေးတော့ရှင် तू ကလာပြီးပြောပြီးအေးဟိုအေးဟိုအေးဟိုအေးနဲ့ तू ကရင်မချိုးပေးရင် तू ပြောပြီးလာပြီးတော့မှမင်းတို့ကောင်းနေမင်းတို့အကြမ်းမစစ်ကောင်းစီစစ်ခွေးတွေဝဲသားတွေဒီနေ့ငါလူစိတ်သူစိတ်နဲ့ဖြစ်အောင်နေတဲ့မြန်မာတင်ပေးတာနေတဲ့မြန်မာပဲရှိတယ်ဘယ်မီဒီယာမင်းတို့ကိုလူစိတ်သူစိတ်ရှိအောင်တင်ပေးလဲငါအမြင်နဲ့အသေးစိတ်တင်ပေးတယ်ဒီလိုစိတ်သဘောထားရှိအောင်ဒီလိုနေအောင်ငါတင်ပေးတယ်နောက်ရကြရင်တို့မင်းအောင်လိုင်းချီးသွားစားတယ်စိုးဝင်ချီးသွားစားတယ်ပြည်ရဲ့ချီးပြန့်သွားရက်တယ်ဟင်ထားပါတော့မင်းအောင်လိုင်းကထမင်းလေးပါလေလူလိုသူလိုကျွေးတယ်ဆိုလို့ရှိရင်ငါတို့ခွင်းတော့ပါတယ်မင်းအောင်လိုင်းမင်းတို့ထမင်းမကျွေးဘူးချီကျွေးတာစိုးဝင်မင်းတို့ထမင်းမကျွေးဘူးချီကျွေးတာအဲ့ဒီချီကိုမင်းတို့ကရွှေတုံးလို့ထင်နေတာလားလက်သားတွေလက်ဦးတွေလက်ညက်တွေတမင်တက်ကခွေးမွေးတာမင်းတို့နဲ့အပြိုင်တင်ပေးခြင်းလို့ငါခွေးမွေးတာမင်းတို့အကြမ်းမစစ်ကောင်စီအဖွဲ့တွေနဲ့ငါရှင်ပြီးငါခွေးမွေးတာခွေးကလူစိတ်ဖြစ်သွားပြီးတော့မှမင်းတို့ကခွေးဝဲစားအစင်တက်ကိုနှိမ့်ကြသွားတယ်လူအစင်တန်းနေကြပါတယ်မလဲမလဲလမ်းကြောင်မလဲလွဲစရာဘာအကြောင်းမှလည်းမရှိဘူးဒီကောင်တွေကိုတင်ဒီကောင်တွေကိုနေတန်းကျွန်တော်တို့နေတဲ့မြန်မာအတိုင်းဝိုင်းတီလူစိတ်သူစိတ်ရှိအောင်တင်ပေးနေတယ်ဆိုတာဒါတို့အများနဲ့ပြောပြနေတာတရက်လာတဲ့ပြည်သူလူထုနှလုံးသားရင်ခွန်သားနေပြောပြရဲတရက်လာတဲ့ပြည်သူလူထုရဲ့ဒီဘယ်လိုပြောမလဲမိဘကဲ့သို့သောစိတ်ထားဖခင်ကဲ့သို့သောစိတ်ထားအများကြီးတင်ပေးတယ်ဒီနေ့တင်ပေးတဲ့မနက်ပြန်မနက်ကြလို့ရှိရင်မင်းအောင်လိုင်းပါတဲ့ချီးသွားရတယ်ခွေးကတခါတင်မရက်တော့ဘူးကျွန်တော်တို့အခုမွေးထားတဲ့ခွေးလေး၃ရက်ပဲရှိတယ်ဝယ်ထားတာအဲ့ဒါချီးတော့လို့တင်ပေးလိုက်တယ်အဲ့ဒီချီးဘယ်တော့မှပြန်မနိုင်ဘူး तू ပါတဲ့ချီးတော့ तू ပြန်မနိုင်ဘူးဘလောက်ထိအဆင်မြင်လဲခွေးမင်းတို့စစ်ခွေးဝဲသားတွေကကိုပါတဲ့ချီးလဲကိုပြန်စားတယ်မင်းအောင်လိုင်းချီးလဲသွားရတယ်စိုးဝင်ချီးလဲသွားရတယ်ကတော့ပါရဲ့မတက်နိုင်ဘူးမစင်ကြားထဲမှာနေခြင်းတဲ့ကောင်နေမစင်အတိုင်းခိုင်းထဲမှာနေခြင်းတဲ့ကောင်နေမင်းတို့အခုရှိနေတဲ့အတိုင်းခိုင်းမင်းတို့ပြောလားအကြမ်းစစ်ကောင်စီအခုပြင်ဆင်ပေးထားတဲ့လာစာမစို့မပို့လေဘဝတွေထဲမှာမင်းတို့ပြောလားမင်းတို့ကရှည်တန်းသွားတယ်နောက်ကွယ်မှာမင်းတို့ရဲ့မိန်းမတွေနောက်ကွယ်မှာဒီကြံခဲ့တဲ့အားရဆိုင်တွေကဝင်စားလိုက်ဘူရီကဝင်စားလိုက်တယ်မင်းတို့ခြင်အောင်လေးကိုလှန်ပြီးတော့မှမင်းတို့မိမရဲ့ခြင်အောင်ကိုလှန်ပြီးတော့မှဝင်စားတာလေအဲ့ဒါမျိုးဘောကမင်းတို့ကကြိုက်တာလားမင်းတို့တိတ်ဆန်ဘုံနဲ့တည်းရုံညံ့တဲ့ဘုံမှာနေနေရလဲဆိုတာမင်းတို့မှနားမလဲမင်းတို့စစ်တဲ့ရှေ့တော့သွားတယ်မင်းတို့မင်းတို့ရဲ့မိမယူထားတာငငယ်လေးတွေ
နောက်ကဲမှာအားရဆိုင်ကဝင်ပြီးတော့မှဘုဘုတ်လှုပ်သွားတယ်။၃ပွင့်ကောင်၊၂ပွင့်ကောင်၊၃ပွင့်ကောင်တွေကဘုဘုတ်ဝင်လှုပ်သွားတယ်။အဲ့ဒီဇာလန်းนี่မင်းတို့တက်ထဲမှာအများကြီးဒူးနေတယ်။ပြည်သူလူထုအတန်ကိုကြားဖို့ပြည်သူလူထုဒီအမေအဖေစိတ်ထားလေးတွေကဘလို့လေးတွေရှိတယ်ဆိုတာနေတိုင်းမင်းတို့သင်ပေးတယ်တတ်မလားဘူး။အဲ့တော့မင်းတို့နဲ့အပြိုင်ငါခွေးမွေးတာကြားလား။ငါလာရှင်ပြောမိနေမင်းတို့ကိုမင်းတို့ပြန်ငုံကြည့်မင်းတို့နဲ့ခွေးနဲ့ဘဲအားပို့အဆင့်တန်းရှိလဲမင်းတို့ခွေးပုံနဲ့နှိမ့်ကြတယ်မှန်တာနေတဲ့မြန်မာကိုလာတိုက်ခိုက်လို့ရှိရင်မင်းတို့ပို့ပြီးစောက်ရက်ကွဲမယ်ကြားလားငါတခါပြောငါပြောတဲ့စကားကအမြဲတမ်းမှတ်ထားတယ်မင်းတို့မမှတ်ထားဘူးဘလို့မှမမှတ်ထားဘူးဒီနေ့တင်ပြလိုက်တယ်ခွေးကဒီနေ့ဒါလက်ပေးတာဒီပိုင်းမတင်သေးဘူးခွေးကဝယ်လာပြီဆိုလို့ရှိရင်ဒီနေရာမှာရှူရှူပါရတယ်ဒီနေရာမှာအီအီပါရတယ်တခါတည်းတင်ပြလိုက်ရင်တတ်သွားတယ်မင်းတို့တတ်မလားဘူးမြန်မာနိုင်ငံလာပြောတယ်စောက်အောင်တော့မရှိရကောင်းနေမြန်မာနိုင်ငံကဘယ်ပုံမှာရှိလဲကဘာကြီးပုံမှာရှိရမြန်မာနိုင်ငံသားဖြစ်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီစီစဉ်ပေးနေတဲ့လိုင်းကမ်းတွေထဲမှာမျိုးစုပ်ပြီးအယိုးကိုက်နေရတဲ့ဘဝတွေမင်းတို့အဲ့ဒါမင်းတို့လူလို့ထင်နေရလားသူများနိုင်ငံမှာ18နှစ်ဆိုရင်ကဘာပတ်နေပြီ19နှစ်ဆိုရင်ကဘာပတ်နေပြီမင်းတို့မှာဘာအခွင့်အရေးရှိလဲသူများနိုင်ငံမှာ18နှစ်19နှစ်ကဘာပတ်နေပြီအခွင့်အရေးအများကြီးပဲမင်းတို့မှာ18နှစ်19နှစ်အကြမ်းစစ်ကောင်စီပေးထားတဲ့လိုင်းကမ်းလေးခွေးနေထားတဲ့အခန်းတော်အဆင်မြင်အောင်မယ်ကွာခွေးနေထားတဲ့ဂရင်းတော်အဆင်မြင်အောင်မယ်ကွာမင်းတို့လိုင်းကမ်းနေအားလုံးခွေးနေထားတဲ့အခန်းနေထက်တော့မှအများကြီးအဆင်နေတယ်တင်ပေးတယ်လူစကားတင်ပေးတယ်ဘလို့မှတတ်မလားဘူးနှလုံးသားပပနဲ့တင်ပေးတယ်ငါတို့ဒီလိုချစ်တယ်နော်မင်းတို့ဒီလိုမျိုးနော်ဒီလိုနေရထားတာနော်နောက်ရကြလို့ရှင်ပြန်ပြီးမင်းအောင်လိုင်းမစင်သွားစားတာပဲစိုးရင်မစင်သွားစားတာပဲပြည်တဲ့မစင်သွားစားတာပဲထားပါတော့မင်းအောင်လိုင်းကမင်းတို့အသားလေးကောင်းကောင်းမွန်မွန်နဲ့ထမင်းတွေပါလေခွန်ကျွေးတယ်ဆိုလို့ရှင်လေထားပါတော့ဟိုကောင်ကမင်းတို့ထမင်းလည်းမခွန်ကျွေးဘူးဘာမှလည်းမကျွေးဘူးသူ့မစင်ပဲကျွေးတာမင်းတို့အဲ့ဒါကိုကြိုက်နေတာဟလားပြုလို့ရှင်ရှားဝေးစားတော့ကြတယ်ဓာမြတိုက်စားကြတယ်အဲ့လိုမျိုးကမင်းတို့ကြိုက်ဟလားတော်လေးကိုအာငါခွေးနှစ်ကောင်မွေးထားတယ်အထီးတစ်ကောင်အမားတစ်ကောင်နောက်ရက်ငါခေါ်လာမယ်အဝတ်စားလေးနဲ့လှနေရပဲကြော့နေရပဲတမိဒီမာနေဆိုနေလိမ့်မယ်တားဒီမာနေဆိုနေလိမ့်မယ်တခင်ကိုတခင်မှန်းသိတယ်မင်းတို့ဘာတခင်သိလဲဟမ်သိလားမင်းတို့တခင်တိုင်းပြည်တပြည်မှာတခင်အစ်အမှန်ဘာလို့လဲဘာလို့လဲဤချီလို့သေးလို့ကျွေးနေတဲ့မင်းတို့အကြမ်းမဆက်ကောင်းစီမင်းအောင်လာစိုးဝင်ပြည်ရေးကြတော့တခင်သွားခေါ်ကိုကမင်းတို့ချီလို့သေးလို့ပဲကျွေးတာအဲ့လိုမျိုးကြတော့ကြိုက်ဟာလားအနှစ်သာရရှိတဲ့ပြည်သူလူထုဘွားပြည်သူလူထုဘဝထဲမှာလူတလုံးသူတလုံးဖြစ်ဖို့အတွက်ပြည်သူလူထုကနေပေါ်မှာတွဲခေါ်တဲ့ဘဝပြည်သူလူထုခြားထဲမှာမင်းတို့လူတလုံးသူတလုံးနဲ့လူအဆင့်တန်းမှီသွားနဲ့မင်းတို့မနေချင်ကြဘူးလားမင်းတို့အကြမ်းမဆက်ကောင်စီအဖွဲ့ဟမ်မနေချင်ဘူးလားဘာစစ်မှမရှိတော့ဘဲနဲ့ရွှေတကုံဖျားဖူးမယ်ဘကိုးဖျားဖူးမယ်မြန်မာနိုင်ငံအလှည့်ဖျားဖူးမယ်မိသားစုနဲ့တူအေးချမ်းစွာနေရင်းနဲ့ပြည်သူတာဝန်တွေထမ်းဆောင်မယ်အဲ့လိုမျိုးဘဝမင်းတို့မကြိုက်ဘူးလားတည့်တည့်မင်းအောင်လိုက်ချီးသွားစားပြီးစိုးဝင်ချီးသွားစားပြီးတော့မှအောက်တန်းကျတဲ့စိတ်ဓာတ်နေနဲ့ကွန်မန့်နေလာမှငါမတင်ပေးလို့လည်းမဟုတ်ဘူးငါနေ့တိုင်းတင်ပေးတယ်ငါလောက်တင်ပေးတယ်ငါမင်းတို့စစ်တက်ထဲမှာငါလောက်တော့မတင်ပေးဘူးမင်းတို့စစ်တက်ထဲမှာမင်းတို့ရဲ့အကြီးကြီးတွေနေတဲ့မြန်မာလောက်တော့မှမင်းတို့လူစိတ်သူစိတ်ရှိအောင်မတင်ပေးဘူးငါမြဲတဲ့နေလို့စေတနာမြတ်တာထားရင်ငါတင်ပေးတယ်ဒါမျိုးစိတ်မထားနဲ့တော့ဒါမျိုးမလုံးနဲ့တော့မရဘူး
ทีนี้ตื่นไล่เดี๋ยวมันน่าจะไม่เอาอะไรชี้ตัวซ้ายเปลี่ยนมีง่าละเฮาเนี่ยทีนี้ตื่นไล่เดี๋ยวมันน่าจะซูวินชี้ตัวซ้ายง่าละเฮาเนี่ยจุยเดละเปลี่ยนเปลี่ยนละไก่ตื่นปีเดละละละเปลี่ยนไก่အဲ့တော့မင်းတို့ရဲ့အဆင့်တွေဘာဖြစ်သွားလဲသိလားမြန်မာပြည်မှာမင်းတို့လေခွေယူတပ်ပွဲကျင်းပမှာခွေယူတပ်ပွဲကချင်းရတယ်ခွေယူလာတတ်လိမ့်မယ်ချင်းရတယ်ခွေယူတပ်ပေးလိမ့်မယ်ခွေယူကိုတိုင်းနဲ့ပြည်နဲ့ဆက်လေးခုလုံးဘသူမှလူမရှိဘူးဟိုလူတွေးလိုက်ဆွဲဒီလူတွေးလိုက်ဆွဲဟိုလူတွေးဟောင်းဒီလူတွေးလိုက်ဆွဲဟိုလူတွေးလိုက်ပြမတဝဲမလဲအေးအဲ့တော့ဘာဖြစ်မလဲမင်းတို့ကချင်ပြားကချင်ပမမော်ရခိုင်ရှာအကုတ်ဝိုင်းတမမှာစိတ်ချမပူနဲ့မပူနဲ့မင်းတို့ဝိုင်းတမမှာလူစကားမတက်တဲ့အခွဲတွေလူအတွေးခေါ်မရှိတဲ့ဟာတွေလူလိုသူလိုမျိုးအဆင်တမရှိတဲ့ကောင်တွေအားလုံးကချင်ပြားကချင်ပမမော်ရခိုင်ရှာမြန်မာနိုင်ငံမှာမထားဘူးရှေးလျှောက်ကမြန်မာနိုင်ငံ Federal Democracy စနစ်ကိုသွားမယ်ပြီးလို့ချင်းရွေးချယ်ထားတာဒီအပြည်ပြည်ဆိုင်ရာဥပဒေရွေးချယ်ထားတယ်အပြည်ပြည်ဆိုင်ရာ Justice ရွေးချယ်ထားတယ် International Level ရွေးချယ်ထားတယ်ကောင်းဆောင်ကိုယ်တိုင်ကနိုင်ငံကြီးကိုခွေးတို့ဘောက်ကဝင်လာတယ်။နောက်လိုက်ကောင်တွေကလည်းအကုန်လုံးကလည်းခွေးတို့ဘောက်တော့မှရိုးရိုးခွေးတို့ဘောက်မဟုတ်ဘူး။လုံးဝကိုတင်ကြလို့မရတဲ့ပေါက်လို့ပဲစားအပေါက်ကနေနိုင်ငံကြီးလောကနဲ့ဝင်လာတဲ့ကောင်တွေအားလုံး။ညတို့ဘလို့မှတင်ပြီးလို့မရ။မင်းတို့တတ်မှုတွေမင်းတို့ဘိုးတွေတော့မှအားလုံးလောက်မဲ့တင်ပေးဘူးငါတို့မင်းတို့အရန်တင်ပေးရဒီလိုမနေနဲ့တော့ဒီလိုမနေနဲ့တော့ငါပြောတယ်မြောက်လိုက်တော့မှသူ့မိန်းမနဲ့အတူနေကျင်တာပဲကြူကျူလာနဲ့ပြင်သူ့မီးတွေနဲ့မင်းတို့မိသားစုတွေရောငါအများကြီးမင်းတို့ဘက်မှာငါအများကြီးရက်တပီငါပြောပေးတာနော်ငါလောက်ရက်တပီရဲ့ငါပဲငါလောက်နှလုံးသားပြည်သူလူလူရဲ့နှလုံးသားအတောက်မင်းတို့ကြားဖို့အတွက်တင်ပေးတယ်အဲ့မကြားဘူးမနေ့ပြန်ကြလို့ရှိရင်မရောက်နိုင်ရင်မစင်ရက်ပြီးတော့ line ပေါ်မှာပြန်လာဟောင်းပြန်ပြီမကြဘူးစိုးဝင်းမစင်စားပြီးငါပြန်လာဟောင်းပြန်ပြီအတော့ငါအခုခွေးနှစ်ကောင်ဝယ်ထားတယ်အဲ့ဒီခွေးနှစ်ကောင်နဲ့မင်းတို့ရှင်ပြီးတင်ပေးမယ်ဘယ်သူကပို့ပြီးတက်သွားလဲဆိုတော့မင်းတို့ကြည့်ခွေးနှစ်ကောင်ကဘာပတ်နေတဲ့အချိန်မှာမင်းတို့တွေအားလုံးကအချမ်းမစစ်ကောင်တွေခြီးစားတော့စိုးဝင်းခြီးစားတော့အခုငါဝယ်ထားတဲ့ခွေးတွေကမကြခင်ကြလို့ရှင်ဖျားရှစ်ခုမယ်။နော်။ဒါတရိတ်ဆန်။ตาနဲ့သမီးကဒါတရိတ်ဆန်။သူဖျားရှစ်ခုမယ်အမြဝေးမယ်။မင်းတို့ကောင်တွေရွာတွေမီးရှို့တော့။မင်းတို့ကောင်တွေပါလေရွာတွေမီးရှို့တော့။ပြည်သူလူထုအိမ်တွေကိုဓားများတိုက်တော့ဟိုမှာတရိတ်ဆန်နှစ်ကောင်ကဘာဖြစ်လဲ။ဖျားရှစ်ခုတက်သွားပြီ။မင်းတို့ကဘာမှမတက်သေးဘူး။အကုသို့လောက်တော့တမင်တတကောငါဝဲတာမင်းတို့ ਨੇ ပြိုင်ပြီးတင့်ပေးမလို့ငါဝဲတာအခွေးရဖះဆုတောင်းမယ်အမြပေးဦးတက်သွားတယ်မင်းတို့ကောင်ကြီးအားလုံးဘာအဆင့်ဖြစ်သွားရည်ဟမ်ဘာအဆင့်ဖြစ်သွားရည်လဲမင်းတို့အဆင့်ဟမ아죠မြန်မာနိုင်ငံမှာမင်းတို့အကြမ်းဖက်စစ်ကောင်စီအဖွဲ့အားလုံးကိုယူနေတဲ့ဒီလိုမျိုးတရိတ်ဆန်လောက်တော့မှအဆင့်တမ်းရှိတဲ့ကောင်တွေအားလုံးကိုမြန်မာနိုင်ငံမှာကချင်ပြားကင်ချင်ပမာမော်ရခိုင်ချင်ဘသူမှလက်မခံကချင်ကလည်း노ပါချင်းကလည်း노ပဲအားလုံးကလည်း노ပဲတင်ပေးလို့မရဘူးလေမင်းတို့အုပ်ချုပ်လို့ရမယ်များထင်နေသလားမကြခင်မှာမင်းတို့ဝိုင်းခြင်းပါပြင်းပါပဲအခုလေအာဆီယံကိုမင်းတို့မျက်နှာပြောင်တိုက်ပြီးတော့မင်းတို့သွားနေတယ်ခူးကြောင်ခူးဝဲသွားတက်တယ်မင်းတို့ပြင်းပါပြင်းပါမင်းတို့အုပ်ချုပ်လို့ရမြားထင်နေကြလားဘယ်နေရာသွားအုပ်ချုပ်လို့ရလဲဘာကြီးအုပ်ချုပ်လို့ရလဲဘယ်အချက်လက်တွေအုပ်ချုပ်လို့ရလဲမင်းတို့အကြမ်းမဆစ်ကောင်စီအုပ်ချုပ်လို့ရတာလေဘာတွေလဲမင်းတို့မွေးထားတဲ့ဟိုခွေဝဲသားရင်းနဲ့မင်းတို့တွေပဲတန်နေရလေးလဲနေတာမင်းတို့အကြမ်းမဆစ်ကောင်စီကလည်း
ခွေဝဲစားမင်းတို့အောက်ခြေအကောင်ကြီးအားလိုက်ခွေဝဲစားအဲ့ဒီခွေဝဲစားတွေပဲတန်ညာတွေလဲပြီးတော့မှမင်းတို့တွေပို့မင်းတို့အချင်းချင်းကြိုက်မယ်နော်ရှေ့လျှောက်ကြလို့ရှင်ကြားလားအဲ့ချိန်ညာပြည်သူပြည်သူလာမအောင်နဲ့ကြိုက်ကြတတ်ကြပြည်သူကမင်းတို့လူစိတ်သူစိတ်ရှိအောင်သင်ပေးပြီးပြီလူစိတ်ရှိအောင်သင်ပေးတဲ့အချိန်မှာလူစိတ်သူစိတ်ရှိအောင်မင်းတို့မြင်မြတ်သင်ကြားခိုင်းအေးရှေ့ချောက်ကမင်းတို့အချင်းချင်းတတ်ကြမယ်ကြိုက်ကြမယ်ဖြတ်ကြမယ်ဆိုလို့ချင်းပြည်သူပြည်သူလာအော်လဲမင်းရောတော့သွားသင်ပေးတော့တော့မလိုက်နာပဲနဲ့နောက်ကြလို့ချင်းမင်းတို့အကြမ်းစိတ်ကောင်းစီအချင်းချင်းတတ်ကြမယ်ဖြတ်ကြမယ်ညမနိုင်ငံကြီးဘာဖြစ်လာမယ်တလားမင်းတို့အချင်းချင်းခမညာအာနာယူလို့ကျုပ်တို့ဒီလိုဖြစ်ရတာခမညာအာနာယူလို့ကျုပ်တို့သားသမီးတွေအားလုံးအခုအပြီးပြီးဆိုင်ရာကြောင်းဝင်ခွင့်တွေပိတ်ခံရတာခမညာအာနာယူမှုကြောင့်ခမညာအာနာယူမှုကြောင့်နောက်ဆိုခမညာတို့မင်းတို့အကြမ်းစစ်ကောင်စီအချင်းချင်းကြားရတဲ့မှာတတ်ကြမယ်ဖြတ်ကြမယ်အဲ့ဒီချင်းကြလို့ရှိရင်ပြည်သူပြည်သူလာမအောင်နဲ့မင်းတို့ကိုတင်ပေးတဲ့အချိန်မှာလူစိတ်သူစိတ်ရှိအောင်တင်ပေးတဲ့အချိန်မှာပြည်သူလူထုကမေတ္တာတရားနဲ့ဆွဲခေါ်တဲ့အခါမှာလူစိတ်သူစိတ်နဲ့ရှိရရှိဖို့အတွက်တင်ပေးနေတဲ့အချိန်ခါမှာမင်းတို့နားတွေပိတ်ထားကြတယ်မင်းတို့မျက်စိတွေပိတ်ထားကြတယ်မင်းတို့ရဲ့အတွေးခေါ်တွေအားလုံးမင်းတို့ရဲ့ mindset တွေမင်းတို့ရဲ့အတွေးခေါ်တွေမင်းတို့ရဲ့နှလုံးသားတွေပိတ်ခဲ့ကြတယ်အဲ့တော့မင်းတို့အချင်းချင်းတပ်ဖြတ်မှာမပူနဲ့မင်းတို့အချင်းချင်းမင်းအောင်လိုင်းရဲ့တပည့်ကစိုးဝင်းတပည့်ကိုတတ်မယ်စိုးဝင်းတပည့်ကမင်းအောင်လိုင်းတပည့်ကိုတတ်မယ်လာမမပူနဲ့ဘာကြောင့်လဲသိလားမင်းတို့တွေဒီတိုင်းနဲ့ပြည်နယ်ဇလိကူမှာလည်းတော်လှန်စားလို့မမရဘူးလေတိုင်းနဲ့ပြည်နယ်ဇလိကူကလည်းမင်းတို့လက်ခံတာလက်ခံလားမလက်ခံဘူးတိုင်းနဲ့ပြည်နယ်ဇလိကူလုံးကလည်းအကုန်ပိတ်ထားပြီနောက်ဆုံးကြတော့ဘာဖြစ်မလဲမင်းတို့မင်းအောင်လိုင်းတပည့်ကစိုးဝင်းတပည့်ကိုပြန်တတ်မယ်ဆိုဝင်တပည့်ကမင်းအွန်လိုင်းတပည့်ကိုပြန်တက်မယ်မင်းတို့အချင်းချင်းကြိုက်ကြမယ်တက်ကြမယ်ဖြတ်ကြမယ်လာပါအဲ့ဒီအချင်းချင်းမှာပြည်သူပြည်သူလာမအောင်နဲ့ပြည်သူကမင်းတို့လူစကားတင်ပေးပြီးသွားပြီလူအတွေးခေါ်တင်ပေးပြီးသွားပြီမင်းတို့မတက်ခဲ့ဘူးမတက်ခဲ့ဘူးမတက်ခဲ့တဲ့ခါကျတော့မင်းတို့အချင်းချင်းကြိုက်ကြတက်ကြဖြတ်ကြပြီးလို့ရှိရင်မင်းတို့အချင်းချင်းကြားရတယ်မှာပြည်ထစာလုပ်ငန်းတွေလှူစားကြမယ်နော်ပြည်ထစာလုပ်ငန်းထောင်ကြမယ်နော်အပြိုင်ဆိုင်ထောင်ကြမယ်ပြီးလို့ရှိရင်ဟိုပြည်ထစာလုပ်ငန်းနဲ့ဒီပြည်ထစာလုပ်ငန်းနဲ့မင်းတို့ fight ကြမယ်တက်ကြမယ်ဖြတ်ကြမယ်ပြိုင်ဆိုင်မှုတွေဖြစ်ကြမယ်အေးပြီးလို့ရှိရင်ပြည်သူလူထုလာမအောင်နဲ့မအောင်နဲ့မင်းတို့အဲ့ဒီပြည်ထစာဘုံနေနော်ခွေးကဲ့သို့အစင်တန်းနေတဲ့ဘုံဒီမှာမင်းတို့ပျော်ကြတာလူအတွေးခေါ်တင်ပေးလို့မရဘူးလူအချင်းချင်းတင်ပေးလို့မရဘူးနောက်ပြီးတော့မှရှေ့လျှောက်ကြလို့ရှိရင်မင်းတို့တက်တွင်းနေတဲ့မှာလည်းအဲ့လိုပဲအများကြီးမရင်းမှုတွေကြင့်ကြံခံရတဲ့ဟာတွေနော်ရှေ့တန်းသွားလို့ရှင်နောက်ွယ်မှာမင်းတို့ရဲ့မိသားစုတွေနော်ဒီအဲဒီမင်းတို့ယူထားတဲ့အမျိုးသမီးတွေနော်မင်းတို့ရဲ့ဒီအထက်လူကြီးကမရင်းကျင့်သွားတာတို့ဘာလို့ညာတို့ဖြစ်လာမလဲပြည်သူလူထုလာမပြောနဲ့မပြောနဲ့တော့ကိုရွေးချယ်ထားတဲ့ဘဝပြည်သူလူထုကိုရွေးချယ်ထားတဲ့ဘဝကိုဆက်ပြီးတော့မှတာဝန်ယူသွားကြတော့ငါတို့ကတော့မင်းတို့အသင်ပေးတာပဲတရက်တရက်လာလို့ရှင်ငါတို့ကတော့ပြည်သူလူထုရှင်ကုန်တန်ဒါမျိုးရှိတယ်နော်နော်ဒီလိုရှိရနော်ဒါမျိုးရှိရနော်အဲလာပြောင်းလှောင်းတာဖက်ဒရယ်ဒီမိုကရေစီကလည်းမင်းတို့ကိုအကန့်အသတ်ပဲရှိရကွာနော်အဲ့တော့အကန့်အသတ်ချိန်မှာမင်းတို့ကပြင်ရင်ပြင်မပြင်လို့ရှိရင်မူတစ်ခုချပေးပြီးသွားလို့ရှိရင်တကားပိတ်သွားမှာပဲတကားပိတ်သွားလို့ရှိရင်တော့မင်းတို့အပြင်ဘက်မှာမင်းတို့အချင်းချင်းခွေးတွေဝဲသားတွေအချင်းချင်းကြိုက်ကြမယ်တတ်ကြမယ်ဖြတ်ကြမယ်မင်းအွန်လိုင်းတပည့်ကနေပေါ်မှာစိုးဝင်တပည့်ကိုရန်ချမယ်စိုးဝင်တော့ဝဲကမင်းအွန်လိုင်းတပည့်ကိုရန်ချမယ်ခမ ्या အာနာယူလို့ကျုပ်တို့ကဒီလိုပြရကျုပ်တို့ကဘာညာပြအဲ့မင်းတို့အချင်းချင်းကြတယ်မှာခြားကြမယ်ပွဲကြီးပွဲကောင်းကြီးလာအောင်မယ်ပြီးလို့ရှင်တိုင်းနဲ့ပြည်နယ်14ခုကြတော့လဲမင်းတို့တွေကဒီဆက်ဆံရေးရလဲအောင်မြင်လားဆိုတော့လဲတိုင်းနဲ့ပြည်နယ်14ခုလောကလဲမင်းတို့ဆက်ဆံရလဲဘာလဲအောင်မြင်ဘူးဟမ်ဘာမှလည်းမအောင်မြင်ဘူးကချင်းနဲ့အဆင်ပြေလားဆိုတော့လေကချင်းနဲ့လည်းအဆင်မပြေဘူးချင်းနဲ့လည်းအဆင်ပြေလားဆိုတော့လေချင်းနဲ့လည်းအဆင်ပြေဘူးရခိုင်နဲ့အဆင်ပြေလားဆိုတော့လေရခိုင်ကမင်းတို့ရှိတဲ့နေရာတိတက်ပြီးတော့မှမင်းတို့တက်ပြီးကြိတ်မယ်ဆိုပြီးဒီမနက်ပဲကြိမ်းသွားတယ်ရခိုင်နဲ့လည်းမင်းတို့အဆင်မပြေဘူးကယားနဲ့အဆင်ပြေလားဆိုတော့လေကယားနဲ့လည်းအဆင်မပြေပြန်ဘူးကရင်နဲ့အဆင်ပြေလားဆိုတော့လေကရင်နဲ့အဆင်မပြေဘူးအဲနောက်ဆုံးကျတော့ဗမာလူမျိုးချင်းအဆင်ပြေသလားဆိုတော့လေမီးရှို့နေတယ်ရွာတွေကိုလိုက်မီးရှို့နေတယ်ဟမ်ကချင်ကြားကချင်ပမာမူကန်ရှင်ပြီးလို့ရှင်မြန်မာပြည်မှာနေတဲ့ကျန်တဲ့လူမျိုးနွယ်တွေနဲ့လည်းထပ်ပြီးတော့မှတဲ့လားဆိုပြီးတော့မှလည်းထပ်ပြီးတော့မှစကားဆက်ကြည့်ပြန်လို့လေကျန်တဲ့လူတွေနဲ့လည်းမင်းတို့မတဲ့ပြန်ဘူးအော်နောက်ဆုံးကြတော့ဘာဖြစ်သွားမလဲမင်းတို့အချင်းချင်းပဲကြံပြီးမင်းတို့အချင်းချင်းဖဲကြတော့မင်းတို့မြန်မာပြည်မှာမထားဘူးမထားဘူးအခုလည်းမင်းတို့မြန်မာမျိုးဘဝမောင်းထုတ်နေရပါပဲမင်းအွန်လိုင်းပိုင်တဲ့ဟာမင်းအွန်လိုင်းရဲ့မင်းအွန်လိုင်းအခုလက်ရှိရှိနေတဲ့အရာက
没有来来去去的，呼都都都都去的压力阿罗啊，没有来拜年都没有听你啦。所以呼来去去的你压力阿罗，所以拜年都没有听你啦。没有加马斯告诉的呼来去接受他的你压力阿罗，没有拜年都听你啦。没加给嘛，没有你妈那个弥补嘛。拜年啊，妈妈拜不是啦，没有地下里面，没有，那时候没有费路线，没有灭差不你阿罗嘛，你妈那个妈妈背乌。มาเป๋งมีมาไหนก็มาไม่รู้มีมาพี่ตู่ลูรู้ก็ตับเพี้ยท่าเลยเยเยสสตับเพี้ยท่าเลยมีรู้ลูตาตมาข้าวตอนนี้ก็มีมามีประมาณตะจูขึ้นเบ็ดใต้เนี่ยปีเนี่ยตะคู่มามามีรู้ก็ตะจูโอ้เปลี่ยวเปลี่ยวเลยข้าวเนี่ยชาบูด้วยจีนเลยมาเป๋งจีนมาเป๋งมีรู้มีมามีประมาณลำช้าเนี่ยนี่บีรู้มามีรู้ก็ตะจูไม่สูรุ่งนี่บีรู้ดีอาเมงลาเพี้ยเลยก็เช่นมีมาเมนูตะจูเมสโลชินเมนูอาจารย์แม่สิกองสิอ่ะมึงล่ะဖြစ်တယ်မြန်မာမျိုးပေါ်မှာเมนูမတကြိုစေရအောင်စိတ်ချเมนูဘလောက်တိမြန်မာပြည်သူလူထုကเมนูကိုအယံယွံသွားတယ်လေအယံယွံပပဆက်ဆက်မုံသွားတယ်လေခါခါတတိเมนูနာကြီးသွားလဲဆိုတာအဲ့ဒါမှတ်တာเมนูသိလို့ရှင်မရောက်လိုက်မင်းသိလို့ရှင်စိုးဝင်မင်းသိလို့ရှင်เมนูအကြမ်းမစိကောင်စီဘက်ကမတရားသဖြင့်လုတ်တဲ့ကောင်တွေအားလုံးသိလို့ရှင်မြန်မာနိုင်ငံမှာเมนูนี่ชาติแม่เนี่ยไม่ไปปูเราว่าไม่ไปปูเบลต้ายเนี่ยปีเนี่ยสักกะ4คู่มาแล้วเมนูก็ไปมาแล้วไม่เข้าปูไอ้จ่าเนี่ยมีก็อามงคลผิดตัวมาซูลุไม่ไปดาจิ่งซามีตัวมาซูลุไม่ไปดาจิ่งซาไต่ตัวมาซูลุไม่ไปดาเมนูเตลุสิမြန်မာနိုင်ငံမှာမြုပ်မယ်မထင်ねမြုပ်เสียနေရာမရှိဘူးเมนูမြုပ်เสียနေရာเบเนี่ยมาไม่ไปปูအလောက်ဒီကိုမြမပြည်သူလူထုကအလောက်ဒီကိုငယ်တဲ့ခေါင်းချောက်သွားတာမပေးဘူးမြောင်းလာတေးလို့ရှိရင်သူ့ရွာမှာလာပြီးမြုပ်မလားဘယ်သူမှလည်းပေးမှာမဟုတ် No အဲ့လောက်ဒီကိုသူများနိုင်ငံမှာနိုင်ငံလူကြီးတွေကတေးလို့ရှိရင်လေစကားပြောပါတယ်လားစောက်အုပ်တွေထွက်တယ်ပြီးရင်သူတို့နဲ့ပတ်သက်တဲ့မှတ်တမ်းသူတို့နဲ့ပတ်သက်တဲ့ဟိုဘယ်လိုပြောမလဲစာအုပ်စာပေတွေထွက်တယ်ကဘာကြီးမှာမှတ်တမ်းကြံခဲ့တယ်မင်းတို့အကြမ်းအစစ်ကောင်စီတွေကဘာမှတ်တမ်းမှမရှိစေရအောင်တန်းရွှေမှတ်တမ်းကြံခဲ့လို့ဆိုတာငါမကြဘူးနော်တန်းရွှေမှတ်တမ်းကြံခဲ့လို့ဆိုတာငါမကြဘူးသေးဘူးမြန်မာနိုင်ငံမှာလူဖြစ်လာတာဒီနေ့ဒီချင်းဒီတန်းရွှေမှတ်တမ်းကြံခဲ့တဲ့စာအုပ်တအုပ်ပေါ့နော်တန်းရွှေနဲ့ပတ်သက်ပြီးတော့မှမြန်မာပြည်သူပြည်သားအနေနဲ့ဒီကျောင်းပညာရပ်စာဒီဂျာကြီးတွေမှာတန်းရွှေအကြောင်းသိနေဆိုတော့ငါတို့မသိသေးဘူးနော်ပြီးလို့ရှင်သိမ့်စိန်အကြောင်းစာအုပ်စာပေတွေထဲမှာတမိုင်းတွေထဲမှာသင်ရတယ်ဆိုတာငါတို့မရှိသေးဘူးခင်ညွန့်အကြောင်းစာအုပ်စာပေတွေထဲမှာထည့်ပြီးသင်တယ်ဆိုတာငါတို့မရှိသေးဘူးမြန်မာနိုင်ငံမှာတော့မသင်ဘူးထိုင်းနိုင်ငံနဲ့ဂျပန်ပြည်မှာတော့နိုင်ငံတော်အတိုင်းနိုင်ငံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကြောင့်သင်တယ်မြန်မာနိုင်ငံမှာတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေရဲ့မနာလိုမုန်းတိမှုကြောင့်တော့မသင်ကြသေးဘူးထိုင်းနိုင်ငံနဲ့ဒီဂျပန်မှာတော့နိုင်ငံတော်အတိုင်းနိုင်ငံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကြောင့်သင်ကိုသင်တာဒါတော့ဆန်းစုကြည်ကအသက်ရှိရှင်းလုံးမရှိသေးတယ်နော်ဒါပေမဲ့သူများနိုင်ငံမှာဂျပန်နိုင်ငံမှာတခါလဲတင်နေပြီထိုင်းနိုင်ငံမှာတင်နေပြီဒေါ်ဆန်းစုကြည်ကြောင့်မင်းတို့အကြမ်းစစ်ကောက်စီကြောင့်ဘယ်နိုင်ငံမှမတင်ဘူးတန်းရွှေကြောင့်လည်းဘယ်နိုင်ငံမှလည်းမတင်ဘူးတင်းစိန်ကြောင့်ဘယ်နိုင်ငံမှလည်းမတင်ဘူးနော်ကင်ညိုကြောင့်ဘယ်နိုင်ငံမှလည်းမတင်ဘူးတန်းထေကြောင့်ဘယ်နိုင်ငံမှမတင်ဘူးအဲ့တော့မင်းတို့တွေအားလုံးကဆောက်လုံးနေကြံပြီးတော့မှဘာတွေအုံတော့ဒီတွေးကြည့်ကြောင်းပြီးတော့မှဒီအဖွဲတွေအားလုံးမင်းတို့တွေကဘာဖြစ်လို့ဟင်ဟုတ်ပြီလားဘာဖြစ်လို့မင်းတို့သဘောကြီးကြနေကြလဲငါပြောပြီလားဥစော်ကြီးခမားနဲ့ကျွန်တော်မွေးထားတဲ့ခွေးနဲ့ရှင်မွေးမယ်ဟလားခင်ဗျားအဲ့လိုကွန်မန့်ဝင်မှန်းတာတခါလေးကောင်းတယ်အခုကျွန်တော်ခွေးနှစ်ကောင်ဝယ်ထားတယ်အဲ့ဒီခွေးနှစ်ကောင်ကိုလူစိတ်သူစိတ်ရှိအောင်သင်ပေးမယ်ခင်ဗျားကိုလည်းလူစိတ်သူစိတ်ရှိအောင်သင်ပေးမယ်ဘယ်သူကတတ်သွားမလဲခင်ဗျားထင်လဲခွေးရမကြခင်အမြပေးဝေတော့မယ်စူတောင်းကြီးတွေတက်နေပြီခွေးတွေကဒီနေရာမှာတေးမပေါက်နဲ့ဆိုသူတေးမပေါက်ဘူးမစင်မစားနဲ့ဆိုမစင်မစားတော့ဘူးကျွန်တော်ခွေးဝယ်ထားတာ3ရက်ပဲရှိသေးတယ်တင်ပြီးတာတတ်တလားမမီနဲ့ဥဇော်ကြီး
ဥဇော်ကြီးဆိုတာတော့မှဒါကျွန်တော်နေနေ Facebook ကနာမည်မို့လို့ခေါ်လိုက်တာခင်ဗျားတို့ခွေးလောက်တောင်တင်လို့မရဘူးခင်ဗျားတို့ကကျွန်တော်နေတဲ့ညမှာတင်ပေးလာတာများနေပြီပြည်သူလူထုနှလုံးသားယဉ်ကုန်တာနေလူကဲတို့စိတ်ရှိဖို့အတွက်နှလုံးသားယဉ်ကုန်တာနေကျွန်တော်တင်ပေးတာခင်ဗျားတို့စစ်တပ်ထဲမှာတပ်မှုတွေဗိုလ်ချုပ်တွေတော့မှမတင်ပေးတဲ့ဒီလူမှုဆက်ဆံရေးပညာတွေလူစွာအရင်းနှီးမြှုပ်နှံမှုအကြောင်းတွေ human resource တွေကျွန်တော်ပြောလာတာကြာပြီခင်ဗျားတို့တတ်မလားဘူးကျွန်တော်အခုခွေးဝယ်ထားတာ3ရက်ပဲရှိသေးတယ်မနှက်ပြန်ဆိုလို့ရှိရင်ဖျားရှိခုနီးကျွန်တော်တင်ပြီးတော့မှတတ်လာတာခင်ဗျားတို့ကဒီနေ့တင်ပြီးလိုက်တယ်မနှက်ပြန်ဥစော်ကြီးခင်ဗျားကိုယ်တိုင်မရောက်လိုက်ခြီးသွားစားတယ်အခုထပ်တင်ပြီးသေးရဲ့မနှက်ပြန်ခင်ဗျားစိုးဝင်ခြီးသွားစားအောင်ပါကျွန်တော်တို့ထပ်ပြီးတင်ပြီးအောင်မယ်ခင်ဗျားမနှက်ပြန်ကြလို့ရှိရင်ဒီတန်းတီးရဲ့ခြီးသွားစားအောင်ပါကျွန်တော်အခုဝယ်ထားတဲ့ခွေးက3ရက်ရှိပြီ။တခါလဲနော်။တားတာတေးတေးနော်။တေးနော်။ဒါတားပါတဲ့ချီနော်တခါလဲပြောလိုက်ရနော်။ပြီးလို့ရှင်။ तू ချီပါပြီမလား။ကျွန်တော်ချက်ချင်းနှိုးတယ်။အဲ့ဒီချီကိုကြုံခိုင်းတာ။ယွန်းလုံးလို့အဲ့ဒါတရိษံ။တရိษံ။တရိษံအဲ့ဒါတရိษံတော့မှ तू ပါတဲ့ချီယွန်းလုံးလို့ကြုံခိုင်းတာကျွန်တော်ကိုခင်ဗျားတို့ခွေးလောက်တော့အတိညာမရှိဘူးခွေးကတင်ပင်းတင်ပေးသလိုတက်လာတယ်ခင်ဗျားတို့ကဒီနေ့တင်ပေးရယ်ပြည်သူလူထုနှလုံးသားနဲ့ပတ်သက်တဲ့ဟာတွေအားလုံးကျွန်တော်တို့အများကြီးပြောပြတယ်အသေးစိတ်ပြောပြတယ်ပြင်မနှက်ပြန်ကြလို့ရှိရင်မရောက်လိုက်ပါတဲ့ချီပြန်သွားစားတယ်စိုးဝင်ပါတဲ့ချီပြန်သွားစားတယ်ခင်ဗျားအသက်အရွယ်ကြီးနဲ့မရောက်လိုက်ချီသွားစားပြန်တယ်စိုးဝင်ချီသွားစားပဲခင်ဗျားတို့တန်တိပါတဲ့ချီပြန်သွားစားတယ်ကျွန်တော်တို့ဘယ်လိုတင်ပေးရမလဲကျွန်တော်ပြည်သူလူထုခင်ဗျားတို့ဘယ်လိုတင်ပေးရမလဲအခုကျွန်တော်မွေးထားတဲ့ခွေးတွေကမနှက်ပြဆိုလို့ရှိရင်ဖျားရှိခိုးကြီးတွေတင်ပြီးတော့မှာအဲ့ဒါလည်းတောက်အောင်မှာသူတို့ပြီးလို့ရှိရင်စမွေးတော့အင်းကြီးမပါဘူးအခုအင်းကြီးလေးတွေနဲ့ချစ်စရာလေးတွေခမရတို့ကခွေးနဲ့အပြိုင်ကျွန်တော်မွေးတာခမရတို့ကိုခွေးနဲ့အပြိုင်ကျွန်တော်တင်ပြီးတာခမရတို့မတက်လားမတက်လားဟင်မတက်လားလူစကားမပြောတော့လူအတွေးခေါ်ခင်ဗျားတို့မရှိလားဟမ်ဘယ်လိုလုပ်မလဲအစင်လားခင်ဗျားတို့နေတဲ့မြန်မာကိုလာတိုက်ခိုင်းရင်ခင်ဗျားတို့အများကြီးဟိုဘယ်လိုပြောမလဲခင်ဗျားတို့ရဲ့ဂုံသိက္ခာတွေအများကြီးကြမယ်နော်ဘာကြောင့်လဲဆိုတော့နေတဲ့မြန်မာက50သား50သားအဲ့လိုထည့်ပြီးစကားပြောပါတာဒါ50သား50သားထည့်ပြီးစကားပြောသွားတယ်ဒါပေမဲ့ခင်ဗျားတို့အရန်နေတဲ့မြန်မာပေါက်ကွဲလာအောင်လာပြီးချိစပြီးဆိုလို့ရှိရင်ခင်ဗျားတို့နားပြီးတာမှတ်ခင်ဗျားတို့ကြောကမ်းမိတာမှတ်ဘာကြောင့်လဲကျွန်တော်တို့ပြည်သူလူထုကမေတ္တာတရားစိုက်ထားတာအမုန်းတရားစိုက်ထားတာမဟုတ်ဘူးအမုန်းတရားစိုက်ထားတာမဟုတ်ဘူးလူဦးတော်လိုင်းကြီးကိုစတင်ခဲ့တာလဲဘာလက်နက်မှမပါဘဲနဲ့စတင်ခဲ့တာခင်ဗျားတို့အကြမ်းမဆစ်ကောင်စီကိုရင်အဲ့ဒီလက်နက်ကင်ပြီးအနိုင်ကျင့်လွန်လို့ကျွန်တော်တို့ပြည်သူလူထုကအသက်အိုးအိမ်ကိုကာကွယ်စောင့်ရှောက်ဖို့အတွက်နောက်ဆုံးလက်နက်ကင်လာတာကြားလားအခုလဲကျွန်တော်တို့တွေအားလုံးကဒီတော်လိုင်းကြီးဖြစ်နေတဲ့ကာလတစ်ချောင်းမှာခင်ဗျားတို့ကိုလူစိတ်သူစိတ်ရှိအောင်ကျွန်တော်တင်ပေးတယ်တင်ပေးတယ်တင်ပေးတယ်တက်မလာဘူးအဲ့ကြောင့်ကျွန်တော်လဲခင်ဗျားတို့ကိုအမြဲကတ်လို့ခွေးကွယ်လိုက်တယ်ခွေးနှစ်ကောင်ဝယ်ထားတယ်အထီးနဲ့အမအခုသူတို့ကအဲ3ရက်အတွင်းမှာဝင်လာတဲ့တရက်နောက်ရက်ကျတော့သူတို့အိတ်တဲ့အပေါ်မှာပဲသူတို့ကဒီမစင်စွန့်လိုက်တယ်တခါတည်းသူတို့ပြောပြတာဘာဆိုအထင်းရဲ့အမဟုတ်တာရဲ့မစင်တော့ဒါတာရှူးရှူးတော့တခါတည်းနောက်ရက်ကျလို့ရှိရင်သူကအဲ့တော့မလုပ်တော့ကြားလားမလုပ်တော့အဲ့တော့မင်းတို့ငါရဲ့ live ကိုဝင်လာလို့ရှိရင်တော့ငါခွေးနဲ့အပြိုင်မင်းတို့ငါတင်ပါပဲငါခွေးနဲ့အပြိုင်ငါမွေးထားတဲ့ခွေးနဲ့အပြိုင်မင်းတို့ငါဆုံးမပါဘာကြောင့်လဲလားခွေးကဆုံးမလို့ရတယ်လူစကားတက်လူစကားနားလေမင်းတို့ကခွေးအစင်းနဲ့နှိမ့်နေဆိုတာငါအမြဲတမ်းမှတ်တိုင်ယူသွားမှာကြားလားအဲ့တော့နောက်ဆုံးဥဇော်ကြီးတလားဥဇော်ကြီးမှလည်းမိမရှိမှာပဲဥဇော်ကြီးမိမဟဲနောက်ဆုံးခမရမိမတရားကြွားစေရမယ်ခမရမိမတရားရသွားစေရမယ်ငါဥထားတဲ့ယောက်ျားငါဥထားတဲ့ယောက်ျားဟိုမှာနေတဲ့ညမှာမွေးထားတဲ့ခွေးထက်တော့အစင်တောင်မရှိဘူးဆိုခမည်းမိမခမည်းကိုကြွားသွားစေရမယ်စိတ်ချ။အိုးခမည်းမိမကြွားသွားစေရမယ်
จ้าล่ะมันนี่ตัวเนี่ยมาอายุเจ้ากูตู้มวยท่าเนี่ยคุยเนี่ยอภัยตัวเองไปละนี่ตัวเนี่ยมาเนี่ยคุยอ่ะลูซี่ตู้ซี่เป่าตัวไปตัวมาลูโลตู้โลซี่เป่าตัวเนี่ยอันยาจีวันตัวไปตัวอายุท่าเนี่ยเจ้าจ้าอู้ซูอายุท่าเนี่ยดีโซย่ะลูซี่ตู้ซี่ไม่ได้ละอู้กูอ่ะดีโซยุอายุท่าเนี่ยคุยเส้นเนี่ยนี่จ้าเลยเกาหลีอายุท่าบ้านเราตัวขมยาไม่มาหรอกมาเตียยาวเลย จ้าอืมเอาล่ะไอ้เราขนาดรู้ใจเนี่ยปีเนี่ยเสรีกูลงว่าบลูมาเต็มบิลูมยาวเนาะขนาดรู้อาจจะมาสิ่งก่อสิ่งต่างวันเนี่ยมาเลยก็เช่นเนี่ยพัฒนา characteristic ที่มันเต็มบิวยิ่งจีมูอุ้มวันนี้เต็มเต็มบิวก็เช่นกันขนาดรู้อาจจะมาสิ่งก่อสิ่งเดียวมาเลยก็เช่นกันยังเช่นบ้านมาโมลกันเช่นเนี่ยพัฒนาประมาณยิ่งจีมูอุ้มวันนี้เต็มอาจจะบ้านมาเต็มบิวใจน่าเสียใจเลยมันเต็มบิวจ้าล่ะ ไปเลยสิพี่พี่สายสั่งยี่เรื่องไม่เต็มไปบุพาไปเต็มไปเลยพาไปเต็มไปเลยดีละแต่ยังแต่ยังหลานลูกเชียนไม่เส้นสายเลยเชื่อมเราเต็มไปเลยมาเก้าหน้าสุดขึ้นมาลูกเสด็จได้ก็ลูกเชียนมาละแล้วไงตอนนี้มันยังจีนยาสูเฮสูลูกเชียนตีตัวเจนยามันเลยตัวลูกเชียนลูกใหญ่แต่เจนยังเก้าหนึ่งมาเก้าหน้าสุดแค่เจนได้ดีเก้าหนึ่งไม่เอา แต่เวลาที่เนี้ยที่นี่สิ่งยาเราเนาะไอ้ที่ยามังการุมันเริ่มเจมูด้วยสิ่งเปล่าเนาะสูรุษเนี่ยมันเลยพามาเปลี่ยวใจมันตัวเจนจ้ะแต่เวลาที่เนี้ยเราเนาะไอ้ที่ยามังการุแต่ยามเราไม่ชูใจมันเนาะแต่ยามเราไม่ชูใจมันเนาะสุดเลยก็จะรอโอเคอะไรสูรุษเนี่ยพามาเต็มบีเจมูแต่ยามเราเปลี่ยวเนี่ยมีรู้มีตัวชูอืมเปลี่ยวเนี่ยมีตัวชู เก้าเนี่ยเจนเต็มมีลมยาวมีนุเก้าเนี่ยเสียยังมีนุเต็มมีลมยาวอาจารย์งาเปียวปีกว่าวีมีนุเนี่ยอาจารย์งาคุยมุ้ยเลยลูกคุยอะตะเคียนตีเลยคุยอะตะเคียนตีเลยมีนุเก้าเนี่ยตะเคียนตีงาดีเดมันลาบิตันสีวีอาจารย์ไม่ใช่เก้าสิลูกทารีเก้าเนี่ยปะอาจารย์ไม่ใช่เก้าสิลูกทารีเก้าเนี่ยอารมณ์มีนุว่างาลูกดีนิดเต็มไปเลยมันน่าจะยังมีนุไม่เอาเลยมันเส้นเปลี่ยนตัวสามาไป งาเจ้าบีจีบีนะงาคุยเรื่องมันเส้นเปลี่ยนมาสาบุงามวยท่าเรื่องคุยเรื่องมันนับเป็นชิวชิวที่เนี่ยมาเป้าเนี่ยส่วนมาเป้าตัวบุที่เนี่ยมาชิมมาป่าเนี่ยส่วนมาป่าเราเมนูอ่ะลู่เนาะทำไมไม่ไอ้ที่ลู่ดราม่าเมนูอ่ะลู่เส้นไม่ใช่ลู่เลยมันนับเป็นยังรู้เช่นไม่เอาอะไรมันเส้นเปลี่ยนสาบไม่เก่าเลยส่วนไม่เส้นเปลี่ยนสาบไม่เก่าเลยเมนูอาจจะมาเส้นเก่าสิอีอีอยู่เลยหาดเปลี่ยนสาบไม่เก่าเลยเมนูไปเรียบปลุกมาเต็มเม
တ်တင်ပေးလို့မရလူတွေးခေါ်တင်ပေးလို့မရနောက်ခွေးတွေကတက်သွားလိမ့်မယ်နောက်ခွေးတွေကတန့်ပြန့်နေတာပဲနောက်ဆုံးခွေးတွေကအစင်မြင့်တဲ့အင်ကြီးလေးတွေချုပ်ပေးရအောင်မယ်အစင်မြင့်တဲ့အစားစာဝယ်ပေးရအောင်မယ်မဲခွေးဆိုပြီးတော့မင်းတို့သူရဲ့အစားစာကျွေးရသေးရဲ့နော်ကိုဗစ်ကာကွယ်ဆေးတွေပါတယ်ငါတို့ကထိုးပေးရသေးတာကိုဗစ်ကာကွယ်ဆေးထိုးပေးရသေးတာမင်းတို့ကောင်းနေအားလုံးကတော့အယူကာကွယ်ဆေးပဲထိုးပေးမယ်ဘာလို့ထပ်မယူအောင်လို့မင်းတို့အကြမ်းဖက်စစ်ကောင်စီမွေးထားတဲ့ပေါ့လို့ပဲစားကောင်းနေရတော့အယူကာကွယ်ဆေးပဲထိုးပေးမယ်မင်းတို့ကိုဗစ်ကာကွယ်ဆေးမထိုးပေးဘူးဒီမှာဒီရအခုမွေးထားတဲ့ခွေးတွေကကိုဗစ်ကာကွယ်ဆေးထိုးပေးရသေးတယ်ယောဂကာကွယ်ပိုးဆေးတွေသူကတော့သူထိုးပေးရသေးတယ်နှူးညံ့နဲ့တိမ်မွေးတယ်ဟုတ်ပြီလား။ညပြောရတာအားရတယ်။ဘာကြောင့်လဲသိလား။အပြိုင်ဒီကောင်လေးနဲ့ခွေးမွေးထားလို့ခွေးရတတ်သွားလိမ့်မယ်။နောက်ကြတော့ရင်ဘာဖြစ်သွားမလဲ။ကျမယူထားတဲ့ယောက်ျားဇော်ကြီးကနေတဲ့မြေမှာမွေးထားတဲ့ခွေးလောက်တော့အစင်တာမရှိဘူးဆိုမင်းတို့မိမကိုယ်နဲ့မင်းတို့ဟွာပြောပြီးတော့သုံးတက်လာလာအောင်ငါတင်ပြီးမှာအော်မင်းတို့မင်းတို့ဒီတင်ကြားလို့မရဘူးပေါ့နော်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒါမြန်မာအခြေအနေကလည်းဒီတိုင်းပဲမြန်မာနိုင်ငံနဲ့ပတ်သက်တဲ့ယဉ်ကျေးမှုတွေနော်ဘာသာတရားတွေဘလို့မှနားမလဲတဲ့ဒီအကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းနေရတော့တိုင်းနဲ့ပြည်နယ်14ခုလုံးကတော့
ဘယ်တော့မှတဲ့မှာလည်းမဟုတ်ဘူးတဲ့တဲ့စိတ်လည်းတစားမှရှိမှာမဟုတ်ဘူးเนาะတည်မလားဘုရားမဒီပေါင်းသင်းဆက်ဆက်ရေးပြင်အကြမ်းမဆက်ကောင်စီရတာဟိုဟိုဘယ်လိုပြောမလဲငင်းချိုင်းလက်မှတ်ထိုးမယ်လို့ဘာလို့မသာပြောနေတာသူမွေးထားတဲ့ဒီလိုမျိုးခွေးတွေကလာလာဟောင်းနေတယ်လိုင်းအောက်မှာလာလာဟောင်းနေကြတယ်ဥနေကြတယ်အဲ့ဒါမျိုးတွေနဲ့ဘယ်သူတွေကငင်းချိုင်းငင်းချိုင်းယုံမလဲစဉ်းစားကြည့်လေမင်းရောက်လဲငင်းချိုင်းငင်းချိုင်းအော်နေတယ်သူမွေးထားတဲ့ဒီလိုမျိုးဟိုတင်ကြားလို့မရတဲ့ခွေးဝဲစားအဆင့်တွေက live out မှာဟောင်းနေသူကတော့ဘယ်သူတွေကယုံပါမလဲဟုတ်တော့မလားအကြမ်းမစစ်ကောင်စီဆိုတာသူ့ရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေတပ်မှုတွေအကုန်လုံးဗိုလ်ချုပ်တရားစစနစ်တကျကိုအကျင့်တရားကိုချင်းတိတ်ခါတရားကိုလုံးဝပျက်စီးသွားအောင်တခါတည်းရိုက်ထည့်ပြီးသားသူတို့ကိုတိတိကျကျလေးကိုပျက်စီးယူရင်းသွားအောင်သူတို့ကလှုပ်ထားပြီးသားအကြောင်းမင်းတို့တွေကဘလို့မှတင်ပြလို့များတော့တဲ့အဆင့်တဲမှာမင်းတို့ပါတယ်အမှတ်ထားကြလားအဲ့တော့နာနေလားရဲသူမင်းကနာနေလားမင်းတို့စစ်တပ်ကအဆင့်မရှိလို့ငါတို့ကမဝင်တာလေဘာဖြစ်လို့ဝင်ရမှာလဲစစ်တပ်ဆိုတာအဆင့်လည်းမရှိဘူးလူချင်းတိတ်ခါတရားနဲ့မညီလို့ငါတို့ကမဝင်တာလူချင်းတိတ်ခါတရားနဲ့ညီလို့ချင်း PDF တွေအားလုံးကမင်းတို့စစ်တပ်ထဲမှာဝင်လာကြပြီပေါ့လူလိုသူလိုစိတ်ဓာတ်မပြည့်လို့မဝင်တာရှေ့လျှောက်မင်းတို့ DSC ရလည်းမျိုးတုံးနေပြီဂျောကန်းနေပြီအဲ့ဒါနားမလဲဘူးလားနားမလဲဘူးလားဟမ်အဲ့တော့လူလိုသူလိုစိတ်မရှိတဲ့မင်းတို့ရဲ့အကြမ်းမစစ်ကောင်စီရဲ့အတောင်းဝင်တဲ့ဘယ်သူမှမဝင်ဘူး။နော်။လူစိတ်သူစိတ်နဲ့မပြေဝါနဲ့မင်းတို့ရဲ့စစ်တပ်ထဲအစင်တန်းလူချင်းဝင်တိတ်ခါနဲ့ငါပြောပြတာခုနခွေးလေးတော်မှတင်လို့ရတယ်လေ။မင်းတို့ရဲ့စစ်တပ်ကခွေးလေးလောက်တော်မှတင်ကြလို့မရတဲ့အဲ့ဒီတဲ့ကိုဘေးပီသူကဝင်ပါလေ။ဘေးပီသူကဝင်ပါလေ။ခွေးလေးကိုတင်ပြီးတတ်သွားတယ်လူနဲ့အတူတူကာစီလို့ရတယ်လူနဲ့အတူတူသွားလာလို့ရတယ်လူနဲ့အတူတူပျော်ပါပြီးတော့မှအခုငါကမွေးထားတဲ့ခွေးတွေက shopping ထွက်တော့မှအစင်းမြင့်တဲ့ shopping တွေထွက်မှမင်းတို့အကြမ်းမဆစ်ကောင်စီဝဲစားတွေမင်းတို့ဘာ shopping ထွက်ဖို့မှမမျှော်နေနဲ့ဘာအစင်းတမ်းမြင့်တဲ့နေရာမှရောက်ဖို့မမျှော်နေနဲ့အခုငါတို့မွေးထားတဲ့ခွေးတွေကအစင်းမြင့်တဲ့ကမ္ဘာအကြီးဆုံးသောကုန်တိုက်တွေကိုခေါ်သွားမှအဲ့ဒီခွေးတွေကိုကြလား shopping တွေပါလေလဲတာတွေပါလေအကုန်ငါတို့ခေါ်ပါမှာနင်းတို့အကောင်ကြီးပေါက်လုပ်ပေးသားတွေကတော့အဲ့လိုမျိုးအစင်တန်းရောက်ဖို့မစင်စားနဲ့ဘာကြောင့်လဲတလားခွေးရတင်ပေးလို့ရလို့ငါတို့ကခေါ်သွားတာနင်းတို့အကောင်ကြီးဘလို့မှတင်ပေးလို့မရဘူးဒီနေ့တင်ပေးတယ်မနက်ဖြန်မင်းအွန်လိုင်းမစင်သွားစားတယ်ဒီနေ့တင်ပေးတယ်မင်းအွန်လိုင်းမစင်သွားစားတယ် Okay ငါအခုမွေးထားတဲ့ခွေးနှစ်ကောင် shopping ခေါ်ပါမှာကဘာမှာအဆင်မြင့်ပါတယ်ဆိုတော့ shopping ကိုငါခေါ်ပါမှာဘာလို့လဲခွေးလဲလေသူလဲသူအဆင်နဲ့တူပေါ့တင်ပေးရင်တက်တယ်လေတက်တော့ဘာဖြစ်မလဲတကယ် international level ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒီဘာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဂျပန်လူမျိုးတွေလာမယ်ကိုရီးယားလူမျိုးတွေလာမယ် international လူမျိုးတွေလာတယ်အဲ့တော့အဲ့ဒီလူမျိုးဂျားတွေထဲမှာခွေးဥတော်မှငါတို့ကဒီအဆင်နဲ့မြင့်မြင့်သူ့ခေါ်ပါမှာခေါ်သွားလို့ရတယ်လीဘာဖြစ်လို့လဲတလားတင်ပြီးရင်တင်ပြီးတဲ့အတိုင်းနေလို့မင်းတို့ရဲ့မင်းတို့ဒီလိုမျိုးအဖွဲတွေအားလုံးကတော့ဘာမှတင်ပြီးလို့မရအားကြောင့်မင်းတို့ဘဝတွေကဘာဘလို့လဲဆိုလို့ရှိရင်ငါလည်းသိပါတယ်စကပြင်ဆင်ပေးတဲ့ဝန်ထမ်းအင်အားလေးကိုမင်းတို့ကဘဝတစ်ခုလို့ထင်နေတာအကြမ်းမဆစ်ကောင်စီကပြင်ဆင်ပေးတဲ့ဝန်ထမ်းအင်အားလိုင်းငန်းလေးကိုနှက်ပြီခုနှစ်ထက်ကတာဝရင်တာနှက်ခန်းလေးလို့မင်းတို့ကထင်နေကြတာမင်းတို့ကိုယ်တိုင်ကလည်းအုံနောက်ပိတ်တယ်မင်းတို့မွေးလာတဲ့သားသမီးတွေကလည်းအုံနောက်ပိတ်တယ်အဲ့ဒီဘဝနဲ့မင်းတို့တွေအားလုံးကမင်းတို့တွေအားလုံးကဘာတွေဖြစ်နေတယ်လဲဆိုလို့ရှိရင်မင်းတို့တွေဘဝတွေကအားလုံးကအဲ့ဒီမှာပဲဆက်သိမ်းနေကြတယ်လူလောကကြီးဆိုတာအများကြီးလေးလာစရာရှိတယ်လူစွမ်းကအရင်မြင့်အကြောင်းတွေအများကြီးလေးလာစရာရှိတယ်ကြားလားအဲ့တော့နောက်ဆုံးငါပြောပြမယ်ခွေးရတတ်သွားမယ်မင်းတို့အကြံကျင်းမယ်အဲ့ဒါမဆမ်းပါဘူးဘာကြောင့်လဲတလားခွေးရတင်ပေးလို့ရလို့မင်းတို့အကြမ်းတ်စစ်ကောင်စီအဖွဲ့တွေနော်မင်းတို့ဒီတပုံထားကြတဲ့ကောင်တွေကတော့
လူမတင်ပြီးလို့ရမှာမဟုတ်ဘူးအဲ့ဒါမှတ်ထားနားမနေနဲ့နားလည်းမတက်နိုင်ဘူးငါတို့ကတော့တင်ပြီးတာပဲမင်းတို့ဒါပေမဲ့ခတ်တာမင်းတို့ကဒီနေ့တင်ပြီးလိုက်တယ်မနေ့ပြန်မရောက်နိုင်မစင်သွားစားတယ်နောက်ရငါတို့ကလူစိတ်သူစိတ်ရှောင်ထပ်တင်ပြီးလိုက်တယ်မင်းတို့ကောင်းနေအားလုံးကစိုးဝင်မစင်သွားစားပြန်တယ်စိုးဝင်ချီသွားစားတယ်မရောက်နိုင်ချီသွားစားတယ်နော်အဲ့တော့မင်းတို့ဘလို့မှတင်ပြီးလို့များနောက်ဆုံးတော့မင်းတို့ဘဝတွေအားလုံးကအဲ့ဒီမစင်အချမ်းပတ်စစ်ကောင်စီရဲ့မစင်တဲမှာမင်းတို့တွေအားလုံးရဲ့ဘဝတွေဘဝတွေအားလုံးကအဆုံးသတ်သွားလိမ့်မယ်ကျွန်တော်ရံဖြစ်နေတာမဟုတ်ဘူးရံဖြစ်နေတာမဟုတ်ဘူးကြားလားရံဖြစ်တယ်လို့ထင်နေတော့ခင်ဗျားတို့ထွက်သွားလိုက်ဒါရံဖြစ်နေတာမဟုတ်ဘူးတင်ပြီးနေတာတင်ပြီးတဲ့အခါမှာခွင်းနဲ့ဒီလိုမျိုးកောင်းနေတဲ့ဒဏ်နဲ့ထားပြီးကျွန်တော်သင်ပေးလိုက်တာပဲဒါပေမဲ့ခွေးရတက်သွားတယ်ဒီကောင်းကြီးကတက်မလာလို့ပြောနေတယ်အနားလေလားမင်းတို့ရံဖြစ်တယ်လို့ထင်နေတာဟုတ်ခင်ဗျားတို့မှမသိဘူးလားကျွန်တော်သူ့ရဲ့လက်အောက်စစ်သားတွေရဲ့အခြေအနေကြီးဆိုကျွန်တော်လိုက်တင်ပေးတာအာညာကြလို့ရှင်ရင်တို့မိသားစုနဲ့အတူတူအိတ်ချင်တာပေါ့ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်အများကြီးပြောပေးတယ်မရောက်နိုင်တော့မှသူ့မိသားစုနဲ့အတူတူအိတ်ချင်တာပေါ့ဘာညာအများကြီးကျွန်တော်သင်ပေးတယ်လူစိတ်သူစိတ်ရှိအောင်ခဲ့ပေးတယ်ပြန်အာလူမရတော့မနဲ့ပြန်ကြလို့ရှင်အမဲအောင်လိုင်းရဲ့မစင်စားပြီးတော့မှလူစိတ်မရှိဘူးလာဟောင်းပြန်တယ်အဲ့ဒီတိုင်အဲ့လိုမျိုးလေအဲ့ဒီအဖွဲစီရအဖွဲအဲ့တော့မင်းတို့ကိုတိုင်းနဲ့ပြည်နဲ့ဆက်လေးကိုတော့ကလည်းမင်းတို့ကိုမြန်မာနိုင်ငံမှာမထားဘူးဆွမ်းနာပြောသလိုပဲမင်းတို့အကြမ်းစစ်ကောင်စီအဖွဲတွေအားလုံးလည်းမြန်မာနိုင်ငံမျိုးပေါ်မှာမြေချဖို့သိမြေချဖို့နေရာဘယ်တိုင်းနဲ့ပြည်နဲ့ဆက်လေးကိုမှမပေးဘူးမင်းတို့လည်းအာဇာနည်ဘာလို့တိုင်းနဲ့ပြည်နဲ့ဆက်လေးကုလုံးကလည်းအတိမမပြူတိလားဘယ်စာအုပ်မှလည်းမလည်းမသိဘူးဘယ်စာပေမှမလည်းမသိဘူးဘာကြောင့်လဲတိလားမင်းတို့အကြောင်းတမိုင်းတင်ပေးလိုက်လို့ရှင်မြမပြည်ကြီးမှာလူတက်မှုတွေပဲထပ်တိုးပွားလာမှာဆိုလို့မင်းတို့အကြောင်းမသိဘူးစိတ်ချဘာဖြစ်တမိုင်းရိုင်းနေအားကြောင့်မင်းတို့အကြမ်းမဲ့စိတ်ကောင်းစီကခုလူတက်ဖို့အတွက်နောက်ထပ်လူတက်လက်တက်ကိုမင်းတို့အကြမ်းစစ်ကောင်စီမင်းအောင်လှိုင်ကနေပြီးတော့မှထပ်ပြီးတော့မှမွေးထုတ်လိုက်တဲ့အခါကျတော့လူငယ်ပဲကျွန်တော်တို့ရခိုင်ကစစ်ဦးစီးချုပ်လူငယ်ပဲအေးအေးဦးစီးချုပ်ပိုးချုပ်ဖွင့်မြတ်နိုင်ကတခါလည်းပြောလိုက်တယ်မင်းနေတဲ့နေရာတင်ငါတို့လာတက်ကြိတ်မှာတော့တခါလည်းပြောသွားတယ်ပြီးရောတိရလေမင်းတို့အကြမ်းစစ်ကောင်စီကဘာလုပ်တယ်လဲဆိုလို့ရှိရင်ဒီတော့အဲ့တော့အေးစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကဒီအကြမ်းမဲ့စစ်ကောင်စီတိုင်မူထင်လက်ဦးကိုအတရီပေးလိုက်တယ်ငိမ့်ချိုင်းဘာညာတောက်ကျူဆိုင်နေမှာမဟုတ်ဘူးတခါလည်းပြောပြီးသားဘာကြောင့်ငိမ့်ချိုင်းဘာညာတောက်ကျူဆိုင်နေမှာမဟုတ်လို့ပြောရလဲတလားအသက်ငငယ်လေးတွေကနေဒီနေ့ဒီချိန်ဒီမင်းတို့အကြမ်းမဲ့စစ်ကောင်စီကငိမ့်ချိုင်းချင်းအတူလုပ်ခဲ့တာလေဘယ်နှကမြန်မာနိုင်ငံမှာငိမ့်ချိုင်းရဘူးလဲချင်းအတူလေချင်းမဲ့ကြွေးထားတာမင်းတို့လေအဲ့တော့အတန်ငငယ်လေးတွေကနေဒီနေ့ဒီချိန်ထိမြန်မာနိုင်ငံမှာငိမ့်ချမ်းရေးဆိုတာကချင်းဖြစ်နေတဲ့အတွက်ကြောင့်ဗိုလ်ချုပ်ထွန်းမြတ်နဲ့တော့ပေါ်တင်ပြောတာနော်ငိမ့်ချမ်းရေးတွေဘာတွေတောက်ကျဆိုင်ရောမဟုတ်ဘူးတဲ့မင်းနေတဲ့နေရာဒီတက်ကြိတ်ပြလိုက်ပါတိုင်းမှုကိုစိန်ခေါ်ထားတယ်တိုင်းမှုကိုစိန်ခေါ်တယ်ဆိုပြီးတော့ကမင်းတို့အောက်ခြေမှာရှိနေစစ်သားတွေအကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းနေတဲ့ကောင်တွေအားလုံးကိုဘီးကိုမဆိုင်တာဘီးဆိုင်ကြလည်းမလို့ပြီးတော့မှထင်လက်ဦးရှိတဲ့နေရာကိုထွန်းမြတ်နိုင်တည်တည်ချာချာသိတယ်ဘိုလ်ချုပ်ထွန်းမြတ်နိုင်ကထင်လက်ဦးဘယ်နေရာမှာရှိတယ်ဘယ်နေရာမှာနေရဆိုတော့တည်တည်ချာချာသိထားလို့ပြောတာဒီစကားလုံးကအဲ့တော့ရခိုင်တပ်မတော် AAC ဦးစီးချုပ်ဘိုလ်ချုပ်ထွန်းမြတ်နိုင်ကအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူထင်လက်ဦးကိုလူမှုကွန်ရက်တွင်တာနေတစင်သတိပေးလိုက်ပါတယ်ငြိမ်းချမ်းပြူဆိုင်မှာမဟုတ်ပဲနဲ့တိုင်းမှုနေရာဒီတိုက်ခိုက်မယ်လို့ပြောဆိုလိုက်ပါတယ်။တချို့ကတော့ဝင်ကိုင်းနေတာဒီစစ်သားတွေမဟုတ်ဘူးဒီကြန့်ခိုင်ကြီးလို့ပြောရမလား။ကြန့်ခိုင်ကြီးရတယ်ဒီအကြမ်းမဲ့စစ်ကောင်စီတွေအားလုံးလူဝိလဲထားတဲ့အဖွဲ့စည်းရမယ်ဖြစ်ပါတယ်ခင်ဗျာ။ကြန့်ခိုင်ကြီးအဖွဲ့ဆိုတာပါလေ။ဒီအကြမ်းမဲ့စစ်ကောင်စီတွေကလူဝိလဲထားတဲ့ဒီစစ်ဘက်ဆိုင်ရာအဖွဲ့တွေပဲဖြစ်တယ်။နော်အတူတူပဲနော်ဟုတ်ပြီလား။ငါမတိရဟိုကြံ့ကြိုင်နဲ့ဖွံ့ဖြိုးအတင်းနဲ့မာတဲ့မမဝင်ရမယ်ဆိုလို့တွားလိုက်တာအမလီစစ်ထဲကောင်ကြီးပဲဒီကောင်ကြီးပဲအယောင်ပြောင်းထားတာနော်ဒီပုတ်ထဲကဒီပဲပဲဒီပဲကဒီပုတ်ပဲဒီပုတ်ထဲကဒီပဲဒီပဲကဒီပုတ်ဒါတွေပဲနော်
ရခိုင်တပ်မတော် A စစ်ဦးစီးချုပ်ဘိုးချုပ်ထွန်းမြတ်နိုင်ကအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူထင်လက်ဦးကိုလူမှုကွန်ရက်တွင်နားနေတစဉ်သတိပေးလိုက်ပါတယ်။မြေကြိုင်ကူးဆိုင်မြေမဟုတ်ပဲတိုင်မူနေရာတီတိုက်ခိုက်မယ်ဆိုတော့မှပြောဆိုလိုက်ပါတယ်။ထင်လက်ဦးသိပ်လျှောက်မလုံနဲ့အာယုံနောက်နေပြီ။တခါတည်းပြောလိုက်တယ်နော်အာယုံနောက်နေပြီ။မြေကြိုင်ပါညာတောက်ကူးဆိုင်နေမှာမဟုတ်ဘူး။မင်းနေတဲ့နေရာဒီတက်ကြိတ်ပြလိုက်မှာဆိုပြတော့ထင်းလန်းဦးရှိတဲ့နေရာကို AA စစ်ဦးစီးချုပ်ဘိုးချုပ်ထွန်းမြတ်နဲ့အတိအကျသိပြီးသားဘယ်နေရာမှာရှိနေတယ်လဲဘယ်လိုရှိနေတယ်လဲဆိုတာကိုဘိုးချုပ်ဒီ AA စစ်ဦးစီးချုပ်ဘိုးချုပ်ထွန်းမြတ်နိုင်ကအတိအကျသိလို့ဒီစကားကိုဒဲပြောပြီးတော့မှနာမည်ကိုတစ်လုံးနဲ့တက်လိုက်တာတစ်လုံးနဲ့ကိုတက်ပြီးတော့မှဒဲကိုစိန်ခေါ်ချလိုက်တာ AA စစ်ဦးစီးချုပ်ဘိုးချုပ်ထွန်းမြတ်နိုင်ကသူ့ရဲ့လူမှုကွန်ရက်တွင်နားနေပြီးတော့မှတစင်တိတိကျကျတိတိကျကျရေးထားပါတယ်နောက်ပိုင်းတိုင်းစစ်တမ်းနာချုပ်ဟာဆိုလို့ရှိရင်ရခိုင်ပြည်နယ်အမ်မြို့နယ်မှာတည်ရှိပါတယ်။လက်ရှိမှာတရားမဝင်အကြမ်းစစ်ကောင်စီစစ်တပ်ကရခိုင်ပြည်နယ်တပီနယ်လုံးတွင်စစ်အင်အားတိုးချဲ့မှုများ၊နေမြေချဲ့ထွင်မှုများလှုပ်ဆောင်နေတယ်လို့ရခိုင်သတင်းအရှိမီတီမှာလည်းကျွန်တော်တို့ဒါသိရပါတယ်ခင်ဗျာ။ဒီလေးမှာဆိုလို့ရှိရင်တော့တမ17မှတက်ကြရန်ရှိန်ထံညဘက်ကင်းတော်ဝင်ကြတဲ့ချင်းထွက်ပြေးလာတယ် YDF မင်းပြောတာနဲ့တဲ့မင်းပြောတာနဲ့တဲ့ကချင်နဲ့ရခိုင်ကြီးပျောက်လိမ့်မယ်နော်တဲ့အမင်းတို့အဲ့ဒါပဲရေးတတ်တာလားမင်းပြောတာနဲ့ကချင်နဲ့ရခိုင်ကြီးပျောက်လိမ့်မယ်နော်ဖြိုးဝေကြောင်အခုပဲငါတို့ကလူစကားတင်ပေးလိုက်တယ်အခုပဲမင်းအွန်လိုင်းမစင်နဲ့စိုးဝင်ချီးသွားစားပြီးငါ့ကို comment ပြန်လာရေးတယ်မင်းအောင်တော့ကအလောက်တိကိုနဲရတာလားဟမ်အခုပဲငါတို့ကအဲ့ဒါကြောင့်ပြောတာငါမွေးတဲ့ခွေးတွေကလူစကားတက်သွားတယ်မင်းတက်လုံးလူစကားတက်မှာမဟုတ်ဘူးအခုပဲလူအတွေးလူအချင်းချင်းငါတို့တင်ပေးလိုက်တယ်မကြဘူးမင်းချက်ချင်းပဲအဖရေမင်းအောင်လာချီလေးနဲ့နဲ့ယူပါအောင်စိုးဝင်ချီနဲ့နဲ့ယူပါအောင်ပြီးအဲ့ချီစားပြီးငါ့ကိုပြန်ပြီး comment လာရေးတယ်မင်းအောင်နောက်တွေမင်းအောင်နောက်တွေစဉ်းစားလိုက်ကြားလားကြလားအခုပဲငါတို့ကလူစကားတင်ပေးလိုက်တယ်အခုပဲမင်းကမရောက်လိုက်ရင်မစင်နဲ့ချီနဲ့တွားစားပြီးငါ့ကို comment ပြန်လာရေးတယ်အတွေးခေါ်ကအလောက်ကြီးညံ့ရတလားဟင်ဟဲ့ကချင်းနဲ့ရခိုင်မီပျောက်မယ်ဆိုလို့ရှိရင်ပျောက်ခဲ့တာကြာပြီပေါ့ပျောက်ခဲ့တာကြာပြီပေါ့ဟင်မင်းအသက်ဘယ်လောက်ရှိလဲဟောကောင်ဖြိုးဝေးကြောမင်းအသက်ဘယ်လောက်ရှိလဲမင်းအဲ့လိုမျိုးပြောကြည့်ဆိုလို့ရှိရင်ကချင်းနဲ့ရခိုင်မီပျောက်ခဲ့တာကြာပြီပေါ့မင်းအတက်ဘလောက်ရှိရဲ့လဲအားကြောင့်ပြောတာမင်းတို့တွေတင်လို့မရဘူးလို့ပြောတာအခုပဲငါတို့လူစကားတင်ပေးတယ်မင်းတို့အုံနောက်ထဲမှာလीမင်းအောင်လိုက်ချီးစားဖို့ပဲရှိတယ်စိုးဝင်ချီးစားဖို့ပဲရှိတယ်မင်းအုံနောက်ထဲမှာချီးနေတယ်ပဲပြင်းနေတယ်အကြမ်းစစ်ကောင်စီရဲ့ချီးနေတယ်ပဲပြင်းနေတယ်မင်းအောင်လိုက်ရဲ့ချီးစားတယ်စိုးဝင်ချီးစားတယ်အကြမ်းစစ်ကောင်စီတဝိုင်းလုံးရဲ့ချီးစားတယ်ပြီးလို့ရှိရင်မင်းပြောလိုက်တဲ့တွေးခေါ်ရတယ်အဲ့ဒီချီးတွေပဲဖြစ်နေတယ်ပြလို့ချင်းမင်းပါတဲ့ချီမင်းပြပြန်စားရဖြိုးဝေကြောဘယ်လိုလုပ်မလဲဟင်ဒုက္ခငါမင်းတို့ဥပမာလေးတွေနဲ့ကောင်းကောင်းလေးငါပြောသွားရအောင်မင်းတို့သဘောပေါက်အောင်လို့လည်းငါခွေးနှစ်ကောင်ကိုမွေးထားတယ်မင်းတို့သဘောမပေါက်ဘယ်ပေါက်မလဲမင်းတို့ကထမင်းစားတာမှမဟုတ်တာချီစားပြီးတော့ချီအောင်နောက်တွေပဲမင်းတို့ကထွက်လာတာဟင်အဲ့မှတ်တာပြိတ္တညာကြည်ထားပါပြိတ္တ2400ရှိတယ်။ချီးစားတဲ့ကောင်ကချီးစားတဲ့အုံတော်နဲ့ comment လာမှတ်လာအဲ့ဒါဒါပဲ။တတိဆန်နဲ့နိုင်ကြတဲ့ကောင်ဆိုတာဒီလိုကောင်ပြောတာ။အဲ့ကြည်ထားကြဖြိုးဝေကြောတဲ့နမယ။အကြမ်းမဲ့စစ်ကောင်စီကချီးကျွေးထားတဲ့ကောင်။အကြမ်းမဲ့စစ်ကောင်စီတစ်ဖွဲ့လုံးကချီးကျွေးထားတဲ့ကောင်အဲ့ဒါ။ကြည်ထားဒီနေ့မှာတမ17မှာတကြက်ရန်ရှိန်ထဟာဆိုလို့ရှိရင်တော့ညဘက်ကင်းတောင်ဝင်ကြတဲ့အချိန်မှာထွက်ပြေးလာတယ်ပြီးတော့မှ YDF နဲ့သူတို့ဒါစီရီယံဝင်သွားပြီးတော့မှပြည်သူရင်ဝင်ခုတ်လို့မလာပါနဲ့เนาะအဲ့တော့လူစကားတက်လာတဲ့စစ်သားတွေတော့ရှိပါတယ်เนาะလူအတွေးခေါ်ပြည်သူရဲ့အတန်ပြည်သူရဲ့ရင်ဝင်တန်ကြားလာတဲ့သူတွေကြတော့ပြည်သူလူထုကတခါလဲဘယ်ထိပြေးလာပြေးလာရင်ဝင်ထဲမှာတခါလဲထွေးပိုက်ပြီးတော့မှခေါ်ထားလိုက်တယ်เนาะဒီလိုမျိုးဖြိုးဖို့ကြော်လို့လူတို့ကတော့ဘယ်တော့မခေါ်သွားလူစိတ်သူစိတ်ရှိအောင်တင်ပေးတယ်ချက်ချင်းမရောက်လိုက်မစင်သွားစားတယ်စိုးဝင်းမစင်သွားစားတယ်ဘလို့မှတင်ပေးလို့မရဘူးတခါတည်းပဲထားလိုက်တယ်ဟ
ဟုတ်ပြီလားနော်အဲ့တော့မကွေးတိုင်းတီလင်းမြို့နယ်ဝက်ဖို့ချောင်းရွာမှာညအိတ်ရနာနေတဲ့အကြမ်းမဲ့စစ်ကောင်စီစစ်ကြောင်းတပ်မ17မှတက်ကြအဆင့်ရန်ရှိန်ထံဆိုလို့ချင်းတော့ညဘက်ကင်းတောင်ဝင်ကြတဲ့အချိန်တုန်းကထွက်ပြေးလာတယ်မေလ9ရက်နေ့မှာ YDF တပ်ဖွဲ့ထံစီးတဲ့လှုပ်ပြီးတော့မှပြည်သူ့ရင်ဝင်ခလုံးနယ်လို့ဒါကျွန်တော်တို့သိရပါတယ်အဲ့တော့ပြည်သူ့ရင်ဝင်ခလုံးလာတဲ့သူတွေကကြတော့ပြည်သူကတခါလည်းပဲမိဘမေတ္တာပေးမယ်ဖခင်မေတ္တာပေးမယ်เนาะတခါလည်းပြည်သူလူထုနဲ့ပတ်သက်တဲ့သဘောတဘာဝတွေနဲ့သူကာကွယ်မယ်ဆောက်ရှောက်မယ်ဒါပြည်သူကတာဝန်ယူတယ်เนาะရေဦးနဲ့နှောက်ကုန်းရွာတို့အမျိုးသမီးတူအကြမ်းမဆစ်ကောက်စီစစ်တပ်ကပြစ်တက်ပြီးတော့မှပြည်သူပိုင်းနေအိမ်ရှင်းလုံးကိုမိရှုဖျက်ဆီးတယ်တဲ့ခင်ဦးရှိကူတဲစုရွာကိုလည်းပြည်စောတိအဖွဲ့များဝင်ပြီးတော့မှမိရှုတယ်လို့ပြည်သူပိုင်းနေအိမ်6လုံးပြာကြတယ်ကဲစဉ်းစားကြည့်ဒီလိုတွေကောင်းနေပေါ့နော်မကောင်းမှုဆိုလို့ရှင်အသေးလောက်ကြတာမကောင်းမှုရွာမီရှုရမယ်ဆိုရင်ဒါရွာမီရှုရဲကောင်းတယ်နော်လူတက်ရမယ်ဆိုလို့ရှင်တန်းစီပြီးလူတက်တဲ့ကောင်းတယ်နော်ပြည်သူအိမ်မီရှုမယ်ဖြည့်ဆည်းမယ်ဆိုလို့ရှင်ပြောစရာမလိုမီရှုကြတယ်ဖြည့်ဆည်းကြတယ်နော်အဲ့ဒါမျိုးတွေအဲ့တော့အဲ့လိုအဖွဲစည်းကောင်းနေအချက်မဲ့စစ်ကောင်စီကလည်းဒီလိုမျိုးလုံးဝလူစိုးလူမိုက်တွေကိုမွေးဥမွေးထားတာမွေးဥမွေးထားတာအဲ့တော့ပြင်လို့မရတဲ့ကောင်တွေကတော့ပြည်သူကလည်းမြန်မာနိုင်ငံမျိုးပေါ်မှာထားမှာမဟုတ်ဘူးလေမြန်မာနိုင်ငံမျိုးပေါ်မှာသူတို့အတွက်ကလည်းနေရာမရှိဘူးပြည်သူလည်းထားမှာမဟုတ်ဘူးဘယ်မျိုးဘယ်ရွာဘယ်ဒေသမှာဒီကောင်တွေထားမှာမဟုတ်ဘူးနော်ရင်းမပင်မှာကေတင်ရှင်မရှာဒုတိယရွာတပိတ်စစ်ကြောင်းအကြမ်းဆက်ကောင်စီဆန့်ကျင်ဆန္ဒပြပွဲအောင်မြင်ခဲ့တယ်မန္တလေးမှာဘာကတအကြောင်းသားများတောင်ပေါ်မြေပြက်ညီညွတ်ကြစစ်သုံးစစ်ကိုအမြင့်ပြက်ကြစာရန်ချိတ်ဆွဲရဲ့ဆန္ဒပြပွဲတွေအောင်မြင်ခဲ့ပါတယ်ခင်ဗျာမိုးရွာမှာအကြမ်းမဲ့စစ်တပ်တော်လည်းလက်ဘရောင်းတော်ပြည်သူများတပိတ်ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်မန္တလေးမှာတန်ခါသမကတပိတ်စစ်ကြောင်းဆရာတော်များစစ်အာဏာရှင်စန့်ကြီးညာတပိတ်ပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါတယ်မောင်ရမအချက်မဲ့စစ်တပ်တော်လည်းလက်ဘရောင်းတော်ပြည်သူများခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်တဲ့အပြင်ကျွန်တော်တို့ဒီပြည်ရည်တခုမှာဆိုလို့ရှိရင်တော့ဆရာတော်ကဒီနေ့ဒီချိန်ဒီမပြတ်မကွက်ပဲနဲ့ဖက်စစ်တော်လည်းညာတပိတ်ပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါတယ်အချက်မဲ့ဒီစစ်သားတွေအချက်မဲ့တမားတွေဟာမီတင်ရှုလိုက်တဲ့တစ်စဲရဲကြောင်စင်းအိုက်မှာကံကလေးကုန်းရောက်မှာရွာသားများကို PDF များကကဲထုတ်ပြီးတော့မှဝါဝင်းမီးကြီးတက်ခဲ့ပါတယ်ခင်ဗျာစကိုင်းတိုင်းဒေသမျိုးနယ်မှာကြောင်စင်းအိုင်နဲ့ကြောင်စင်းအိုင်နဲ့ပေါ့နော်ကံကလေးကုန်းကြီးရွာကိုအကြမ်းမဲ့စစ်တပ်ကမေလ9ရက်နေ့ညပိုင်းမှာဝင်ရောက်စီးနင်းပါတယ်မီးရှို့ခဲ့ပါတယ်နေအိမ်33လုံးမီးလောင်ပြာချခဲ့ပါတယ်ရွာသားတွေကိုဒါကျွန်တော်တို့မြန်မာ different forest အဖွဲ့တွေကကူညီပြီးတော့မှမီးငြိမ်းတက်ခဲ့တယ်လို့သိရပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီစစ်တပ်တွေကဝင်ရောက်မင်းနင်းချင်းတဲ့အချိန်မှာကျွရတွေကို PDF တပ်ဖွဲ့တွေကတယောက်မကျန်ကဲထုတ်ခဲ့ပါတယ်။ဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီကိုပြန်လည်တိုက်ခိုက်နိုင်ခြင်းမရှိဘဲခွာစစ်ကိုသာပြုလုပ်နိုင်ခဲ့တယ်လို့ MDF ပြန်ကြားရေးတာဝန်ရှိသူထံကနေပြောမှသိရပါတယ်ခင်ဗျာ။ဗုဒ္ဓမြို့နယ်မှာတိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြောမှတစ်ချက်ကြီးတဦးသေဆုံးပြီးတော့မှ2ဦးဒဏ်ရာရပါတယ်။ပြင်ဦးလွင့်ဇီးပင်ကြီးအစင်မှာဒီအကြမ်းမဲ့စစ်ကောင်စီစစ်သား4ဦးသေဆုံးပါတယ်ခင်ဗျာ။တနင်္လာနေ့တိုင်းဗုတ်ပြင်းမြို့နယ်မှာဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာရနနာပုံကြေးရွာမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အကြမ်းမဲ့စစ်ကောင်စီဘက်မှတက်ကြွကြီးတဦးသေဆုံးပြီးတော့နှစ်ဦးထဏ်ရပါတယ်။ကော့တောင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ကသတင်းထုတ်ပြန်ထားပါတယ်။မေလ9ရက်နေ့မှာအကြမ်းမဲ့စစ်ကောင်စီကညနေပိုင်းမှာလေညာရတနာပုံလန်း18မိုင်နဲ့ပေါ့နော်25 5မိုင်ကြားမှာဖြစ်ပွားခဲ့တဲ့အဲ့တပ်ပွဲမှာတနိုင်ခွဲလောက်ကြာအောင်နှစ်ဖက်ထိတွေ့မှုတွေဖြစ်ပွားခဲ့ပါတယ်။အကြမ်းမဲ့စစ်ကောင်စီအဲ့ဒီတိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကတက်ကြွကြီးတဦးသေဆုံးပြီးတော့ဒူးကြက်ကြက်တဦးနဲ့တပ်သားတဦးဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာ။အဲ့ဒီတိုက်ခတ်မှုကိုကော့တောင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော် KTDF နဲ့ Flying Star ပကပါတို့ကပူးပေါင်းတိုက်ခတ်ခဲ့တာဖြစ်ပါတယ်။ထိခိုက်မှုမရှိအောင်မြင်စွာနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဒီနေ့မေလ6ရက်နေ့နဲ့9ရက်ခွဲအချိန်မှာပြည်ဦးလွင်ဇီးပင်ကြီးအစင်အကြမ်းဆစ်ကောင်စီ DC ကားတစ်စီးကိုအနှက်ရောက်သိမ်းပင်ပြည်သူ့ကာကွယ်တပ်ဖွဲ့ကတိုက်ခိုက်ပါတယ်။အဲ့ဒီမှာအကြမ်းဆစ်ကောင်စီဘက်ကစစ်သား၄ဦးသေဆုံးပြီးတော့2ဦးဒဏ်ရာရှိခဲ့တယ်လို့မန္တလေးအနှက်ရောက်သိမ်းပင်ပြည်သူ့ကာကွယ်တပ်ဖွဲ့ကလည်းတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ချင်းတွင်းမြေယိုတခြားမှာဒီအ
အကြမ်းမစစ်ကောင်စီစစ်တပ်ကရေခါတေလာတဲ့ရေရင်3စီကိုဖမ်းဆီးပြီးတော့မှရေခါအားလုံးတင်းစီသွားတယ်လို့သိရပါတယ်ခင်ဗျာဖားကမှာတော့အကြမ်းမစစ်ကောင်စီဖမ်းဆီးစစ်တပ်တော်လည်းမှုတ်ပေါင်းစုံတပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုတပိတ်ဒီအောင်မြင်အကြမ်းမစစ်ကောင်စီမရောက်နိုင်မိတ်ဆက်ခဲ့တဲ့ အမ်အာတီဗီအက်ပလီကေးရှင်းများတာမကအမ်အာတီဗီဝက်ဘ်ဆိုက်အသစ်အွန်လိုင်းပေါ်မှာဖေရှားခြင်းခံရပါတယ်။ကမ္ဘာကြီးကလောကအသိမှာမပြောပါဘူးခင်ဗျာ။တရားဝင်အကြမ်းစစ်ကောင်စီမြန်မာစစ်တပ်ရဲ့ဝါဒဖြန့်ဒီအကြမ်းစစ်ကောင်စီမြန်မာအတန်းနဲ့အကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ရုပ်မြင်သံကြားအမ်အာတီဗီရဲ့ဝက်ဘ်ဆိုက်အသစ်အရဆိုလို့ရှိရင်တော့အကြမ်းစစ်ကောင်စီတရားမဝင်မရောက်နိုင်
ဒီနေ့မှာတော့ MRTB ရဲ့ website အသစ်ကိုပါ online ပေါ်ကနေပြီးတော့မှထပ်မံဖြုတ်ချခဲ့တဲ့အတွက်ကြောင့်အကြမ်းစစ်ကောင်စီရဲ့ကဘာအဆင့်မှာလူရသွင်းခြင်းမခံရဘဲနဲ့အရှက်ပြန်ပြန်ဆောက်ရှက်ကွဲခြင်းခံရပါတယ်ခင်ဗျာဒီအကြောင်းတရားတွေကိုလည်းအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့မစင်ကိုအမြဲတမ်းသွားစားနေတဲ့ဒီခွေးကဲ့သို့အစင်သမရှိရဲ့ကောင်တွေလည်းဒါတွေကိုတို့နားမလည်ပါဘူးခင်ဗျာနော်ဘာကြောင့်လဲဆိုဒီအကြောင်းတရားတွေတို့ဒီတို့နဲ့ပတ်သက်တဲ့လူတွေနဲ့ပတ်သက်တဲ့ဟာတွေအလုံးကဘာအဆင်ဆောက်ရှက်ကွဲတယ်ဆိုတဲ့အကြောင်းတရားတွေဒီလိုကောင်တွေဖြိုးဝေကျော်လိုကောင်တွေမသိဘူးเนาะမသိဘူးသူတို့သိတာပါလေအကြမ်းစစ်ကောင်စီဟောင်းခိုင်းဟောင်းမယ်အကြမ်းစစ်ကောင်စီဒီနေရာမှာထိုင်ဆိုထိုင်မယ်အကြမ်းစစ်ကောင်စီခိုးနေရာသွားဆိုသွားမယ်အဲ့ဒီအဆင်တွေပေါ့အကြမ်းစစ်ကောင်စီကကဘာအဆင်မှာနေရာပေးမခံရတာတွေကဘာအဆင်မှာအကြမ်းစစ်ကောင်စီကအဆက်အရှက်ပြန်ပြန်ကွဲတာတွေเนาะအကြမ်းစစ်ကောင်စီကကဘာအလဲမှာဆောက်ရှက်ပွဲတာတွေဒါတွေဒီလိုမျိုးဖြိုးဝေကျော်လိုလိုမျိုးဒီလိုမျိုးကောင်းနေเนาะသူတို့မသိတကယ်မလားသူတို့သိတာပါလေမင်းအောင်လိုက်မစင်စားမယ်စိုးဝင်းမစင်စားမယ်လိုင်းပေါ်မှာဟောက်မယ်ဒါပဲသူတို့အလုပ်ကဒါပဲသူတို့အလုပ်ကပါလေဆိုလို့ရှိရင်အကြမ်းစစ်ကောင်စီမင်းတို့ဘာမှပြန်မပြောနဲ့ဟောက်ပါတဲ့เนาะအဲ့ဒီအတိုင်းပဲသူတို့တွေကဟောက်မှုအတွက်တွေဖြစ်လာတယ်เนาะအဲ့တော့ MRTB ရဲ့ website အသစ်ဖြုတ်ခံပါတယ်အရသာအရန်ရှိလိုက်တာနော်ဒီအကြောင်းတရားပြောတာ MRTV ရဲ့ website အသစ်ဖြုတ်ခံရပါတယ်ဟဲ့ကောင်နေမင်းတို့အဆင့်တည်ဘာအဆင့်လဲနားလဲလား MRTV website အဖြုတ်ခံရပါတယ်အဲ့ဒါမင်းတို့ခွင့်ပြုနေလားမင်းတို့ကောင်တွေဘယ်နိုင်ငံအသိမှတ်ပြုလဲဘယ်သူကအသိမှတ်ပြုလဲမြန်မာပြည်တော်အသိမှတ်ပြုတာတိုင်းတိုင်းတော်အသိမှတ်ပြုတာမင်းတို့ကဘာကြီးကလည်းအသိမှတ်ပြုစရာလားဘာမှအသိမှတ်ပြုဘယ်အသိမှတ်ပြုမလဲလူစကားလူအတွေးခေါ်လူအချင်းချင်းတောင်မတက်တဲ့ကောင်တွေအလုံးကဘာကြီးအတိမပြုစရာလားမင်းတို့ဟင်လူစကားမတက်တဲ့ကောင်တွေအလုံးကဘာကြီးအတိမပြုမင်းတို့ကောင်တွေအရှေ့လျှောက်မြန်မာနိုင်ငံကြီးပေါ်မှာမင်းတို့အသာစီးရမယ်မထင်နဲ့မင်းတို့ကိုတွေးတဲ့နေရာမှာအကောင်လုံးအရေးကုန်ဆုတ်ကြလိမ့်ဘာကြောင့်လဲတလားကဘာကြီးကတရားဝင်အတိမမပြုတော့ဘူးလို့ကြေညာထားပြီးသွားပြီကဘာကြီးကတရားဝင်အတိမတ်မပြုထားတဲ့ကောင်တွေအားလုံးကတွေ့ရနေရမှာမင်းတို့ကောင်တွေအားလုံးကမြုပ်စရာနေရာတော့မှရှိမှာမဟုတ်ဘူးကြားအဲ့တော့ MRD ရဲ့ website အသစ်ဖြုတ်ခံရမှုနဲ့ပတ်သက်ပြီးတော့မှ ID နီးပညာနယ်ပယ်မှာအမည်မဖော်လိုတဲ့တက်ကြွလှုပ်ရှားသူတူကအကြမ်းစစ်ကောင်တွေစစ်တက်လာအောင် MRD ရဲ့ဝါဒဖြန့်ချီ app တွေနဲ့ website အသစ်ဖြုတ်ခံရခြင်းဟာဆိုလို့ရှိရင်တော့ဒီတရားမွေအကြမ်းစစ်ကောင်စီစစ်တဲ့ရအာဏာသိမ်းဖို့ကြိုးပမ်းနေတာတွေမအောင်မြင်ဘူးဆိုတာကိုထင်ရှားစွာတတ်သိပြလိုက်ခြင်းဖြစ်ပါတယ်။တည်မလား။အဲ့တော့ယူယူရှင်းလာတဲ့ WhatsApp ကိုတော့မဖွင့်နိုင်တဲ့သူတွေကဘယ်လိုလုပ်ပြီးတော့မှတိုင်းပြည်တစ်ခုကိုအစဉ်ပြေပြေအုပ်ချုပ်နိုင်မှာလဲဆိုပြီးတော့မှမှတ်ချက်ပြုထားပါတယ်။အဲ့တော့လူတွေကဒီတရားမွေအကြမ်းစစ်ကောင်စီစစ်တပ်ကိုတူးတူးခတ်ခါမုန်းတီးနေပြီဆိုမှတော့သူတို့တွေဘလောက်ပဲပြင်းနေပြင်းနေတီးတူးတော်လည်အောင်မှအကြမ်းစစ်ကောင်စီစစ်တဲ့ရဇသိမ်းခါမကြခင်ရောက်လာတော့မှဖြစ်ပါတယ်လို့ပြောပါတယ်။ဒီတိမြန်မာမနေ့ကလည်းပြောတယ်เนาะ။အော် NUG ကလည်းပြောသွားတယ်ဇသိမ်းဇသိမ်းဆိုတာသုံးခါရှိနေပြီတလား။ ID နီးပညာမှာလည်းအကြမ်းစစ်ကောင်စီဇသိမ်းနေပြီ။နိုင်ငံကြီးအုပ်ချုပ်တဲ့နေရာမှာလည်းဇသိမ်းနေပြီ။เนาะ ID နီးပညာမှာလည်းဒီအကြမ်းစစ်ကောင်စီကပါလေဇသိမ်းနေပြီ။တိလား။ ID နီးပညာမှာလည်းအကြမ်းစစ်ကောင်စီကဇသိမ်းနေပြီ။နိုင်ငံအတီသူ့ရဲ့အုပ်ချုပ်ရေးနီးပညာတွေမှာဆိုလို့ရှိရင်လည်းအကြမ်းစစ်ကောင်စီကဇသိမ်းနေပြီ။မြန်မာနိုင်ငံတိုင်းဒေသဆက်ဆိုင်တွေမှာလည်းအကြမ်းစစ်ကောင်စီကဇက်သိန်းနေအဲ့တော့
အကြမ်းစစ်ကောင်စီရဲ့စသိန်းပိုင်းဖြစ်တယ်နော်အကြမ်းစစ်ကောင်စီရဲ့အောက်မှာအကြမ်းစစ်ကောင်စီရဲ့ဘဝကဘာလဲဆိုစသိန်းပိုင်းဖြစ်တယ်နော်အဲ့တော့အကြမ်းစစ်ကောင်စီရဲ့ဘဝကဘာလဲစသိန်းပဲအဲ့တော့မင်းအောင်လိုင်ရဲ့ပုံစံကြီးကကြည့်ပါဦးဆောက်ရက်ကမရှိအောင်နော်ဟိုဒီဒီမှာတော့ကြည့်လိုက်ထုတ်ချခံရတာဘယ်တော့ဆောက်ရှက်မရှိလဲဒီမှာကြည့်တတော်ကိုတတော်အရှက်ခွဲတာနော်ဒီအဖြစ်ကြီးကကြည့်ဦးစိုးသလားမမင်းနဲ့ website ဖြုတ်ခံရတယ် website ထပ်ဖြုတ်ခံရတယ်နော် application ဖြုတ်ခံရတယ်နော်ဒီမှာကြည့်ဆောက်ရှက်ကြီးကလောကအပြန်ကြီးကိုကွဲတာနော်နည်းနည်းလေးကွဲတာမဟုတ်ဘူးပြင် तू ကမင်းရောက်လာရဆောက်ရှင်းမရှိအဲ့ဒါကြီးဖွင့်ပွဲကြီးကိုတခန်းတနာကြီးတက်လို့လိုက်သေးတယ်မဟုတ်ဒီလိုထောင်ပြနေဆိုရင်လည်းမင်းရောက်လာမစင်တော့ဆော့စားနေတဲ့ကောင်တွေကိုတခါတည်းတည်အောင်ပြပေးရတာလေဒါဆိုပြည်သူလူထုကလူစကားတင်ပေးတယ်ပြီးလို့ရှိရင်မင်းရောက်လာမစင်တော့ဆော့စားတဲ့ကောင်တွေအားစားသူတို့မစင်ကျွေးနေတဲ့កောင်ကြီးကလည်းဘယ်လိုမျိုးအဆင်ရှိရဆိုတာစတခါနဲ့တင်ပေးရသေးတယ်။ပြပေးလိုက်တာ။အလုံးပြပေးပြီးတော့မှဒီကောင်ကြီးကိုအာရပါရဘလော့လိုက်တာအဲဟာသာသိရှိ။တဲမလား။ဖြိုးဝေကျော်လို့ဆိုတာကျွန်တော်တို့ကလွတ်ထားလိုက်တာ။မင်းအောင်လိုက်အကြောင်းကိုကောင်းကောင်းပယ်ပယ်နေနေလေးဒီကောင်ကြီးကိုပြတာပြီးသွားပြီဆိုလို့ရှိရင်တော့ဒီ live လေးပြီးပြီဆိုတာနဲ့အဲဖြိုးဝေကျော်သေးနေတဲ့မြန်မာ live ဖြစ်မှာမရှိစေအောင်ဘလော့လိုက်ပြီ။လောလောဆယ်သူ့ကိုလွတ်ထားပေးတာ။သူ့ကိုပင်ထိုးထားရသည်ဘာလို့ဖြစ်လဲတလားဘလော့ဖို့အတွက်ကျွန်တော်ကပင်ထိုးထားတာပင်ထိုးထားပြပေးသေးတယ်မဘလော့ခင်မှာမင်းအောင်လိုင်ရဲ့စောက်ရှက်မရှိတဲ့ဟာတွေကိုအကုန်လုံးဒီကောင်ကိုပြပေးလိုက်သေးတယ်အရသာရှိလေးပေါ့မင်းအောင်လိုင်ကဘလောက်ထိဘယ်လိုမျိုးပုံစံလဲဆိုတော့တင်ပေးလိုက်သေးတာအရင်ဆုံးတင်ပေးပြီးတော့မှအရသာရှိဘလော့ပေးလိုက်တယ်အဲအဲ့ဒီအရသာကိုကြိုက်တာအဲ့ဒါမျိုးကြိုက်တာလောလောဆယ်ကိုလွတ်ထားပေးလိုက်တယ်ပင်ထိုးထားတယ်ဆိုတာဘာကြောင့်ပင်ထိုးထားရလဲဆိုလို့ရှိရင်ဒီကောင်ကိုဘလော့တဲ့ခါမှာရှာမတွေ့မှာဆိုလို့ပင်ထိုးထားတာရှာမတွေ့မှာဆိုလို့အခုဒါမရောက်နိုင်ဘူးဆောက်ရက်ပွဲတယ်ဆိုတာပြပြီးသွားပြီဆိုလို့ရှိရင်ဒီကောင်အตาလေးဘလော့ပေးလိုက်ရမယ်ဟုတ်ပြီနော်အဲကြောင့်ဘလော့တဲ့ဆိုတာဘာကြောင့်ဘလော့တာလဲဘာကြောင့်ဘလော့တာလဲမရောက်နိုင်ရင်စောက်သုံးမကြတဲ့ဟာတွေကိုအားလုံးမင်းတို့အားရပါရပြပြီးတော့မှမင်းတို့အရသာရှိရှိလေးဘလော့ဒါပဲအဲ့တော့ဥမျိုးမနေနဲ့နော်မင်းတို့လူနေရာပေးလို့မရဘူးလူနေရာမှာမင်းတို့ပေးလို့မရဘူးငါမွေးထားတဲ့ခွေးနဲ့ကောင်ကငါကရင်ပေါ်မှာတက်အိတ်ခံလို့ရတယ်တဲ့လားချိမပေါ့သေးမပေါ့ဘူးချိပါမယ်သေးပေါ့မယ်ဆိုလို့ရှိရင်တကားလေးတွားခောက်ပြီးတော့မှသူ့နေရာမှာသူတွားပတ်တယ်မင်းတို့ကောင်ကလူနေရာပေးလို့မရဘူးလူနေရာပေးလိုက်ပြီဆိုတာနဲ့လူနေရာမှာသေးပန်းသွားတယ်ချိပါသွားတယ်ပြည်သူလူထုခေါင်းပေါ်မှာချိတက်ပါသွားတဲ့ကောင်ကမင်းတို့အဖွဲရနော်နားမလဲမင်းတို့အဖွဲတွေအကြမ်းစစ်ကောင်စီအဖွဲတွေအားလုံးနော်ဖကတ်မှာအကြမ်းစစ်ကောင်စီဖက်စစ်စစ်တက်တော်လဲမှော်ပေါင်းဆောင်တပိတ်စစ်ကြောင်ခြေတက်ဆန္ဒပြမှုပိတ်တွေအောင်မြင်ပါလေခင်ဗျာတစင်မှာဒီကြောင်ဆင်းအိုင်နဲ့ပေါ့နော်ကန်ကလေးကုန်းရောက်ကိုအကြမ်းစစ်ကောင်စီစစ်တက်ကမီးရှို့တာတွေဖျက်ဆီးတာတွေပြည်သူပိုင်းနေအိမ်33လုံးပြန်ချခဲ့ရပါလေခင်ဗျာအခုကျွန်တော်တို့ဒီသတင်းတစ်ခုကတော့ဗာလဲဆိုလို့ရှိရင်တော့လေချောင်းရဲ့လက်နက်ကြီးတို့နဲ့ပေါ့နော်ဒီအကြမ်းစစ်ကောင်စီစစ်တပ်ကမြို့ပြကိုဖျက်ဆီးပြစ်မဲ့အရေးကြုံရလို့ PDF တွေကမြို့ပြကိုထိန်းချုပ်နိုင်ချောင်းပြပြီးတော့မှပြန်ဆုတ်သွားတာတွေရှိပါတယ်အဲ့တော့ပင်လယ်ဘူးနဲ့အလားတူပဲကိုဘက်ကစိုးမုတ်ထိန်းချုပ်လို့ရတဲ့မြို့တွေရှိနေပါတယ်ဆိုတဲ့အကြောင်းမြို့ပြပြည်သူတွေတပေးပန်းနဲ့တူရမဲ့အချင်းကိုအနည်းနဲ့အမြန်ရောက်ရှိလာပါမယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ဒီဥယျာဉ်မအမျိုးသားညီညွတ်ကာကွယ်ဝန်ကြီးဌာနကလည်းပြောထားပါတယ်အဲတော့မြို့ပြဆိုတဲ့နေရာတွေမှာဘာတွေထပ်ပြီးတော့မှထူခြားမှုရှိလာမလဲဆိုတော့ကျွန်တော်ထပ်ပြီးတော့မှကျွန်တော်တို့စောင့်ကြည့်ပါเนาะဟုတ်ပြီလားတရားမဝင်အကြမ်းစစ်ကောင်စီစစ်တပ်ကနောက်ထပ်တစ်ခါအရှက်ကွဲတဲ့အကြောင်းလေးကိုကျွန်တော်ထပ်ပြီးတော့မှဒီထပ်ပြီးပြောပါဦးမယ်ဒီမြန်မာနိုင်ငံမှာတရားမဝင်အာဏာသိမ်းထားတဲ့အကြမ်းစစ်ကောင်စီမရောက်လာဆိုလို့ရှိရင်တော့ငြင်းချင်းဆွေးနွေးရဖိတ်ခေါ်တဲ့ KNPP CNF ကမတက်ပါဘူးဆိုပြီးတော့မှထုတ်ပြန်လိုက်ပါသေးတယ်ခင်ဗျာအဲ့တော့ KNU နဲ့ KNO ကလည်းမ
မတက်ပါဘူးဆိုပြီးတော့မှထုတ်ပြန်ပြီးတော့မှအီအီကဒီအချမ်းမစစ်ကောင်စီစစ်တိုင်းမှုကိုငြိမ်းချမ်းဂိမဆိုင်ပဲတိုက်ခိုက်မယ်ဆိုပြီးတော့မှဒီနေ့မနက်မှာပဲတခါတည်းပဲပေါ့နော်သူတို့ကိုဒါသတိပေးထားတာကိုတွေ့ရပါတယ်ပြောချင်တာဒီအချမ်းမစစ်ကောင်စီကိုဒီတိုင်းနဲ့တိုင်းနဲ့ပြည်နဲ့14ခုမှရှိနေတဲ့တိုင်းသားလက်နက်ကနေဆိုအကောင်လုံးချိန်ထားတယ် no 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 အကောင်လုံးကညှင်းဆန့်ထားပြီးသားသူ့ကိုနဲ့ဘယ်သူမှလက်မတွဲဘူးဟုတ်ပြီလားဘသူမှလက်မတွဲဘူးအချိန်ချင်းအခါခါနောက်ကျိုးကိုဓာတ်နဲ့ထိုးတက်တဲ့ကောင်နေအချိန်ချင်းအခါခါပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုဒုက္ခပေးတဲ့ကောင်နေအချိန်ချင်းအခါခါမြန်မာနိုင်ငံရဲ့တန်ဖိုးကိုနားမလဲပဲဖျက်ဆီးတဲ့ကောင်နေဘယ်တိုင်းသားတတ်တယ်မှမင်းတို့နဲ့လက်တွဲမှာမဟုတ်ဘူးဘယ်တိုင်းသားတတ်တယ်မှမင်းတို့နဲ့ NCA ဆိုတာဖြစ်လာမှာမဟုတ်ဘူးနော်ဟုတ်ပြီလားပေါ့မြို့နယ်ချက်ကန်ရွာကိုမိလာရှုတဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုခုခံရင်းနေပေါ့နော်တိုက်ခိုက်နေ YRF ရဲပေါ့နော်ဦးကြဆုံသွားပါလေပေါ့မြို့နယ်တောင်ပိုင်းမှာချက်ကန်ရွာကိုမိလာရှုတဲ့ဒီတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုခုခံတိုက်ခိုက်နေလူငယ်တော်လိုင်းတဦး YRF ကရဲဘော်နေလင်းတန်းနဲ့ရဲဘော်ဇေယအောင်တို့ဟာဆိုလို့ရှိရင်တော့မေလ9ရက်နေ့နဲ့6ရက်နေ့တွေမှာကြာဆုံးခဲ့တယ်လို့ YRF တော်လိုင်းရဲဘော်ကနေပြောမှပြောပြခဲ့ပါတယ်ခင်ဗျာခင်ဦးမှာဒီစစ်စေးရဲလုံးနေရင်ရောက်လာတဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကားနော်စစ်အန်တဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းမိုင်းဆွဲခင်ရပြီးတော့မှအကြမ်းဖက်စစ်ကောင်စီစစ်သား19ဦးသေဆုံးပါတယ်စကိုင်းတိုင်းခင်ဦးမြို့နယ်မှာရောသိကုန်းကြီးရမှာတပ်ဆွဲထားတဲ့ဒီတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ဟာဆိုလို့ရှိရင်တော့ကြီးရွာအနီးမှာရှိနေတဲ့ impact ကိုမှစစ်စေးရင်ပြုတ်လို့ရထွက်လာတဲ့အချိန်တွင်မှာပဲယနေ့မေလ6ရက်နေ့နနက်9နိုင်မှာဒီတခံကာကွယ်တပ်ဖွဲ့တွေကမိုက်ဆွတ်တိုက်ခတ်ခဲ့ပြီးတော့မှအကြမ်းဖက်စစ်ကောင်စီစစ်သား19ဦးတေဆုံးခဲ့ပါတယ်ခင်ဦးမျိုးနဲ့တရင်မှပြန်ကြရောက်ဖွဲ့ထမ်းကနေသိရပါတယ်ခင်ဗျာမုံရွာအခါတာចောင်းသားများကဒေါအလန့်ကိုမောင်းပြန်တဲ့ဘယ်ခါမှမဖြုတ်ခွဲနိုင်စာရန်တွေကိုချိန်ဆပြီးဆန္ဒပြနိုင်ခဲ့ကြပါတယ်ရန်ကုန်မှာဆိုလို့ရှိရင်တော့တော်လန်လူငယ်တွေကဥဆောင်ပြီးအကြမ်းဖက်စစ်တပ်ချင်းမွေးစာရန်တွေချိန်ဆပြီးတော့မှဆန္ဒပြနိုင်ခဲ့ကြပါတယ်သူရှိုးမျိုးနဲ့မှာဒီတရားမဝင်အကြမ်းဖက်စစ်ကောင်စီရင်နှန်းကိုကင်းဒီပူပေါင်းတပ်ဖွဲ့တွေကနှစ်ကြိမ်တိုက်ခိုက်ပါလေအကြမ်းမစစ်ကောင်စီစစ်ကနှစ်စီးမီလောင်ပျက်စီးပြီးတော့မှအကြမ်းမစစ်ကောင်စီဘက်ကစစ်သား၃ထပ်မင်းနဲ့တေဆုံးခဲ့တယ်လို့ဒါသိနေရပါတယ်ခင်ဗျာပြူးရှုံမြို့နယ်မှာအကြမ်းမစစ်ကောင်စီရင်တန်းကိုကင်းဒီပူပေါင်းနှစ်ဖွဲ့ကတိုက်ခိုက်ပြီးတော့မှအကြမ်းမစစ်ကောင်စီစစ်ကနှစ်စီးမီလောင်ပျက်စီးပြီးစစ်သား၃ထပ်မင်းနဲ့တေဆုံးပါတယ်ကင်းဒီပြည်နယ်ပြူးရှုံမြို့နယ်မှာဖြစ်ပါတယ်ခင်ဗျာဖခင်ဒေတာမှာတော့ဆန္ဒပြပြည်သူတွေကတော့ဒါကျွန်တော်တို့ဒီ KIA နဲ့ PDF နဲ့ MUG ကိုဒါထောက်ခံနေဆိုတဲ့ကြောင့်ဆန္ဒပြမှုတပိတ်တွေဆက်လက်ပြီးအောက်မြန်မာတွေဝင်မနာနယ်မြေမှာရဲစခန်းကို PDF ညာဝင်ရောက်ရှင်းလင်းမီးရှို့ပြီးတော့မှအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေကစခန်းဆုံးခွာထွက်ပြေးသွားတယ်လို့သိရပါတယ်ခင်ဗျာတရင်တပ်ဖွဲ့များနဲ့ပရေးရုပ်ပထမများကိုညှို့ကြားနေတဲ့အချိန်မှာမဖြစ်မနေရွံ့ရတဲ့ဝန်ထမ်းများအနေနဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုမဝေဖန်ရဲ့နိုင်ငံရေးအကြောင်းမပြောရဲ့အကြမ်းဖက်စစ်ကောင်စီကအမိန့်ထုတ်တယ်လို့လည်းသိရပါတယ်တရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကနိုင်ငံတော်ဝန်မှာတရင်အဖွဲ့များပရေးပထမများတမတ်တဲ့နေ့တွေမှာရုပ်ဖက်ပူဇော်ကြတဲ့အမိန့်ထုတ်ပြန်ညွှန်ကြားထားတယ်လို့လည်းသိရပါတယ်စစ်တပ်တရင်အမြင့်တဲ့တရားနေတော့မှသိရတာဖြစ်ပါတယ်ခင်ဗျာအကြမ်းဖက်ဒီတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်တပ်ဖွဲ့ဝင်တွေကိုဂျပန်ကာကွယ်တင်နန်းများကနေပြီးတော့မှဖေရှားအရေးယူနိုင်ရဲ့လှုပ်ရှားမှုကိုဒါပြည်သူများပါဝင်လက်မှတ်ရေးထိုးတောင်းဆိုနိုင်နေဆိုတော့လှုပ်ရှားမှုကိုလည်းဒါကျွန်တော်တို့စတင်နေပြီဆိုတော့အကြောင်းသိရပါတယ်ခင်ဗျာအဲ့တော့ဂျပန်နိုင်ငံမှာအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေနော်အရာတွေကိုဒါစပြီးတော့မှလှုပ်ရှားမှုကိုရတခုကျွန်တော်စနေပါပြီမုံရွာယာကြီးကလေးဝနားပိုင်းမှာဒေသကောက်ွေးတပ်ဖွဲ့တွေညာဖြစ်ကြတဲ့ငကားညီနောင်အထုတပ်ဖွဲ့ကလမ်းလုံခြုံရေးယူထားပါတယ်လို့သိရပါတယ်ဘူးတင်လင်ပါဆိုလို့ရှိရင်တော့ကန်တက်အရှိရွာကိုအချမ်းမစစ်ကောင်စီစစ်တပ်ကမီတင်ရှို့ပါတယ်။ရွာလုံးကျွန်းဒီပါမီလောင်ပြကြပြီးအသက်80အရွယ်အဖွားတူမီလောင်သေးဆုံးနေလို့သိရပါတယ်ခင်ဗျာ။စစ်အာဏာရှင်ဖြုတ်ချရေးရင်းမပင်စားလင်ချင်း422ရဲ့နှစ်မြောက်ရွာပေါင်းစုံတပိတ်စစ်ကြောင်းလှည့်လည်ဆန္ဒပြမှုတွေတည်အောင်မြင်ပါတယ်။အချမ်းမစစ်ကောင်စီစစ်တပ်ကိုစန့်ကျင်တဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းတွေကတောက်လျှောက်ကိုအောင်မြင်လာတာကိုတွေ့ရပါတယ်။အခုချိန်မှာကျွန်တော်တို့တရင်ကောင်းတစ်ခုကတော့အများပြည်သူတွေရဲ့လက်မှတ်ကနော်၅သိန်းကျော်သွားတဲ့အတွက်ကြောင့် NUG ကိုတရားဝင်မြန်မာအစိုးရအဖြစ်အတိအမှတ်ပြုရဲ့နယူးဇီလန်တို့တော့ကစတင်ပြီးတော့မှကြားနာပါပြီ။အဲ့တော့ Democracy for Myanmar Group နဲ့နယူးဇီလန်နိုင်ငံသားဝန်ကြီးတို့ကလည်းတရားဝင်တွေ့ဆုံဆွေးနွေးမှုတွေပြုလုပ်လာပါပြီလို့သိရပါတယ်ခင်ဗျာ။အဲ့တော့ဘယ်အချိန်မှဘာတွေလဲဘယ်လိုတွေလဲဆိုတာနိုင်ငံတကာစကားထပြောပါလိမ့်မယ်။မပူပါနဲ့။နော်မပူနဲ့နိုင်ငံတကာစကားထပြောမယ်။နော်ကိုငယ်ချင်းကိုချင်းစရာမလိုဘူး။
ဟုတ်လားမနိုင်ငံတကာဘသူအတိမဲ့ပြုတယ်ဆိုတာတည်ယုံဝင်ကြညာလိမ့်မယ်နော်အဲ့တော့ကိုငယ်ချင်းကိုချင်းစရာမလိုဘူးနိုင်ငံတကာကတည်ယုံဝင်ကြညာလိမ့်မယ်နိုင်ငံတကာအကြမ်းစစ်ကောင်စီကိုကောင်းကောင်းစုံမပြလိမ့်မယ်ကောင်းကောင်းစုံမပြလိမ့်မယ်အန်ယူဂျီကျူစုထောင်းငံကြောင်းနဲ့ဆေးရနာရှင်ဖြုတ်ကြရေးရွှေခွန်မြေတပိတ်စစ်ကြောင်းကျွတ်ကျော်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေကျောင်းဒီတက်ချက်တော်ရဲစခန်းကိုတွေးတစ္ဆာတခြင်းနဲ့ပေါ့နော်ဒီစင်အနာရှင်စင်ချင်ကျွတ်တိုင်းများတီဆိုရှိကျွတ်တော့မှာ PDF များဝင်ရောက်တိုက်ခိုက်ကြတယ်လို့သိရပါတယ်ခင်ဗျာအကြမ်းမစစ်ကောင်စီမရောက်နိုင်အောင်ဆိုလို့ရှိရင်တော့အချက်တကွဲဖြစ်သွားပါတယ် MRTB application မိဆက်ပွဲပြီးတာနဲ့မကြခင်အချိန်တွင်းမှာပဲဒီ application တွေကော website တွေကောအကုန်လုံးကဘာကြီးကနေပြီးတော့မှသူတို့ကိုပယ်ချခြင်းခံရပါတယ်ခင်ဗျာတရားဝင်ကြမစက်ကောင်စီမရောက်နိုင်ဆိုလို့ရှိရင်တော့လက်ရှိအုပ်ချုပ်မှုပုံစံဆိုလို့ရှိရင်တော့ခွဲဝေပေးတဲ့အုပ်ချုပ်မှုပုံစံမျိုးဒီပါဖြစ်တဲ့အတွက်ကြောင့်နဲ့မြန်မာနိုင်ငံနဲ့တင်းတော်တဲ့ Federal ပုံစံအုပ်ချုပ်ရေးသွားမယ်ဟုဆိုပြောချင်တာဒီအကြမ်းမစက်ကောင်စီသွေးလီ၆ချောင်းလျှောက်ပြောနေတာဖြစ်တယ်။တကယ်တော့သူဒီထွက်ပေါက်ပိတ်နေတာအကြမ်းမစက်ကောင်စီအသက်ရှင်မှုလမ်းကြောင်းပိတ်နေတာဖြစ်တယ်။နော်အသက်ရှင်မှုလမ်းကြောင်းပိတ်နေပြီးတော့မှဟိုကခွဲပေးမယ်ဒီကခွဲပေးမယ်ဟိုကလုပ်မယ်ဒီကလုပ်မယ်လျှောက်ပြီးတော့မှအခုဒီအကြမ်းမစစ်ကောင်စီရဲ့အမှန်တမ်းပြောရမယ်ဆိုလို့ချင်းအကြမ်းမစစ်ကောင်စီမှာဖွဲ့စည်းပုံအခြေခံဥပဒေပြတ်စီသွားပြီပြတ်သွားပြီဘာကြောင့်ပြတ်သွားရလဲဆိုလို့ချင်းသူတို့ကိုယ်တိုင်ကဖျက်ဆီးခဲ့တာเนาะသူတို့ကိုယ်တိုင်ကဗာလဲဖျက်ဆီးခဲ့တာဖြစ်ပါတယ်ခင်ဗျာ KNDO နဲ့ပေါ့เนาะပူးပေါင်းလာတဲ့ DJPA မှာဘူစာလုံးနဲ့အင်အား200ကျော်တို့ကိုဘူမူးချုပ်စောနယ်ဓာတ်ပုံများကိုယ်တိုင်လက်ခံကျူးစွနှုတ်ဆက်ပါတယ်เนาะဒါကျွန်တော်တို့ဒီကင်းရဲ့အမျိုးသားကာကွယ်အဖွဲ့ KNDO ထံပူးပေါင်းလာတဲ့ဒီမိုကရေစီအကျိုးပြုကင်းတက်မတော်မှဘူစာလုံးနဲ့တပ်သား200ကျော်ကိုယမန်နေ့မေလ9ရက်နေ့မှာဗိုလ်ချုပ်စောနယ်ဓာတ်ပုံမြောက်ကိုတိုင်းလက်ခံကျူးစွကွန်ပျူတာကို KNDO ထင်းကျုံနေမြေတနေရာမှာပြုလုပ်ခဲ့တယ်လို့ဒါကျွန်တော်တို့သိရပါပါတယ်ခင်ဗျာလက်ရှိမှာအချမ်းမစစ်ကောင်စီစစ်တပ်ရဲ့ထိုးစစ်ဆင်မှုတွေကိုကင်းရဲ့အမျိုးသားလွတ်မြောက်ရေးတက်မတော် KNNA KNDO DJPA မှခွဲထွက်သွားတဲ့ဘူစာလုံးအဖွဲ့များနဲ့ PDF များကကုကံတိုက်ခိုက်လျက်ရှိတယ်လို့တော့ဒါကျွန်တော်တို့သိရပါပါတယ်ခင်ဗျာမကွေးတိုင်းပေါ့မြို့နယ်မှာကြအိုးရွာကိုအချမ်းမစစ်ကောင်စီစစ်တပ်နဲ့ပြူစောတိများတတိယတစ်ကြိမ်ဝင်ရောက်မိရှုဖျက်ဆီးတယ်ဆိုတာဒါကျွန်တော်တို့သိရပါတယ်နော်အဲ့တော့ဒါကျွန်တော်ကိုဒီမှာသူတို့အချမ်းမစစ်ကောင်စီတွေကဘယ်လိုတိုက်ခတ်တယ်တယ်လဲဆိုတော့ဟာမင်းဘာတွေလျှောက်ပြောနေရလဲပေါ့နော်တကယ်တော့ခမားတို့တွေကျွန်တော်လျှောက်ပြောသလားဘယ်နေရာတွေမှာဘယ်မျိုးတွေမှာဘယ်ရွာတွေမှာခမားတို့အချမ်းမစစ်ကောင်စီတွေကနေပြီးတော့မှဒါဘယ်လိုမီးရှို့တယ်လဲဆိုရဲအကြောင်းကျွန်တော်ပြောတယ်เนาะအဲ့တော့ကျွန်တော်ဒီလျှောက်ပြောလားမပြောလားဆိုတာခင်ဗျားတို့သိကြလို့ရှင်ခင်ဗျားတို့ ਨੇ ပတ်သက်တဲ့ MRTV နဲ့ပတ်သက်တဲ့ application online ပေါ်မှာရှာကြည့်ကျွန်တော်လျှောက်ပြောလားမပြောလားမင်းတို့ ਨੇ မင်းတို့အကြမ်းမစစ်ကောင်စီမင်းအောင်လိုင်းကိုယ်တိုင်ဖွင့်ထားတဲ့ application လေး online ပေါ်မှာမင်းတို့ရိုက်ရှာကြည့်လိုက်ကြားလားရိုက်ရှာကြည့်လိုက်တွေ့ရဆိုလို့ရှင်နေတဲ့မြန်မာကိုလာပြောမင်းတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ MRTV website online ပေါ်မှာမင်းတို့ရှာလို့တွေ့တယ်ဆိုလို့ရှိရင်နေတင်မြန်မာကိုလာပြောကြားလားမတွေ့စီရအောင်ဟင်ငါလျှောက်ပြောလားမပြောလားမင်းတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ application เนาะ main online ကိုယ်တိုင်တက်ဖွင့်ထားတာเนาะမင်းတို့ခြီးသွားသွားစားနေတဲ့ main online ကိုယ်တိုင်တက်ဖွင့်ထားတာเนาะမင်းတို့ကိုယ်တိုင်အကြမ်းမစစ်ကောင်စီရဲ့မစင်တော်တော်စားနေတဲ့အဲ့ဒီမေးအောင်လိုင်းကိုယ်တိုင်တက်ဖွင့်ထားတဲ့ MRTV နဲ့ပတ်သက်တဲ့ application website မရှိတော့ဘူးကဘာကြီးကအတိအမှန်မပြူဘူးတခါတည်းဖြုတ်ချတာလေငါလျှောက်ပြောလားမပြောလားမင်းတို့တက်ရှာကြည့်လိုက်မင်းတို့ online ပေါ်မှာစာလေးပါလေးတက်တယ်ဆိုလို့ရှင်တက်ရှာကြည့်လိုက်ကြားလားအောက်တန်းကြကြနေတဲ့မြန်မာလာမတိုက်ခိုင်းနဲ့ငါမင်းတို့တက်အများကြီးပြောတတ်တယ်ကြားလားငါလျှောက်ပြောလားမပြောဘူးလားဆိုတဲ့အရာမင်းတို့မှာအကြောင်ငါပြောတာပေါ့ငါမွေးထားတဲ့ခွေးနဲ့ကောင်ကလူလိုသူလိုတက်သွားတယ်လို့မင်းတို့ကောင်တွေကလူလိုသူလိုတင်ပေးလို့မရဘူးလို့ငါတို့ပြောလိုက်ပြီးလို့ရှင်နေတဲ့မြန်မာမင်းတို့တင်ပေးလိုက်တယ်လူလိုသူလိုစိတ်ရှိအောင်တင်ပေးလိုက်တယ်ပြီးလို့ရှင်မင်းအောင်လိုက်ချီးသွားစားတယ်စိုးဝင်ချီးသွားစားတယ်ပြည်တဲ့ချီးပြန်သွားစားတယ်မင်းတို့အကြမ်းစစ်ကောင်စီတွေနဲ့ပတ်သက်တဲ့မစင်တွေမင်းတို့ပြန်သွားစားတယ်မင်းအောင်လိုက်မင်းတို့ကိုအသားလေးပါလေးကျွေးရဆိုရင်ငါမပြောဘူးမင်းတို့အကြမ်းမစစ်ကောင်စီအတော်ဝိုင်းတွေကမင်းတို့ကိုမစင်မဲကျွေးတာအဲ့မစင်ကိုစားပြီးမင်းတို့တွေကပြေအောင်နေပေါ်ရတယ်ငါပါလျှောက်ပြောတယ်လေရှာကြည့်လေမင်းတို့မင်းအောင်လိုင်းနဲ့မင်းအောင်လိုင်းဒီစောက်ခွက်ကြီးမင်းတို့ကိုးကွယ်နေတဲ့မင်းအောင်လိုင်းငါလျှောက်ပြောလားမပြောလားမင်းတို့ကိုးကွယ်နေတဲ့မင်းအောင်လိုင်းကိုယ်တိုင်ဖွင့်ထားတဲ့ application website လိုက်ရှာ online ပေါ်မှာ
မရောက်လိုက်ကိုယ်တိုင်ဖွင့်ထားတဲ့ application website online ပေါ်မှာလိုက်ရှာမတွေ့စရာဘူးဒီကောင်လေးနဲ့ပတ်သက်ပြီးချက်အောင်လည်းပြောနေရလည်းမဟုတ်ပါဘူးသဘောပေါက်အောင်ပြောနေတာသူတို့အခြေခံအောင်လို့ကျွန်တော်လည်းပြောနေရလည်းမဟုတ်ဘူးသူတို့တင်ပေးနေတာခွေးရလက်ပေးဆိုရင်လက်ပေးတယ်ဒီကောင်လေးကလက်မပေးဘူးလက်ပေးလို့သွားပြောလိုက်အဲ့လက်ကိုပြန်ကြိုက်တာအဲ့လိုကောင်းတယ်ပြန်သူတို့အသက်တိတ်သွားကြည့်အသက်60နာနီးတဲ့ကောင်ကတပုံကြီးအသက်65ပြည့်တဲ့ကောင်ကတပုံကြီးတင်ညာကတဖက်လန်းနေပြီဘာလူစိမ့်မှမရှိဘူးမြန်မာနိုင်ငံတဝမ်းမှာအကြမ်းမဆစ်ကောင်စီတွေက69ဝင်ကျင်တော့ကြဆုံးမှုတွေကတော့ပုံမှန်ရှိနေပါတယ်ခင်ဗျာပြန်နေတဲ့မြန်မာကိုမင်းတို့အမြင်ကတ်လို့ရှိရင်နေတဲ့မြန်မာပိတ်ကို like မလုပ်ထားနဲ့ follower မလုပ်ထားနဲ့ see fan မလုပ်ထားနဲ့ပြန်နေတဲ့မြန်မာကိုမင်းတို့လောက်အမြင်ကတ်တာလဲမင်းတို့ပြလို့ချင်းနေသိမြန်မာပေးကိုမင်းတို့အကြမ်းမစစ်ကောင်စီ follower လာလောက်ထားတယ် sifat လာလောက်ထားတယ်အချက်ကလည်းမရှိဟုတ်တယ်အာကျွန်တော်ကတမင်တသက်ကိုခွေးဝယ်ပြီးမွေးလိုက်တာတင်ပေးမလို့ပြလို့ခွေးရချစ်စရာကောင်းတယ်တလားမလီကျွန်တော်ရင်ကုန်နဲ့ထည့်လိုက်ပြီဆိုလို့ချင်းအခုကျွန်တော်ရဲ့နှလုံးသားရင်ကုန်တန်တော့နားထောင်တယ်နားထောင်အောင်ပြီးတော့မှကျွန်တော်တို့ကအပွားလာပြီးခွေးလေးရကိုနှစ်ကောင်အထီးတစ်ကောင်အမတစ်ကောင်ရှိတယ်ဒီကောင်ကြီးကမရဘူးဒီပင်ထိုးထားတဲ့ကောင်ကြီးကမရဘူးဒီနေ့တင်ပေးလိုက်မနှက်ပြန်ကြလို့ရှိရင်မင်းအောင်လိုက်မစင်စားပြီးပြန်လာဟောင်းတယ်ဒီနေ့တင်ပေးလိုက်တဲ့လူစိတ်သူစိတ်နည်းနည်းလေးရှိမလားလို့တင်ပေးလိုက်တယ်ပြီးလို့ရှိရင်စိုးဝင်းချီးစားပြီးကျွန်တော်တို့ပြန်လာဟောင်းတယ်ဟာဘလို့လဲမသိဘူးကဲကျေးဇူးပါ